ไม่สิมาลงเลยมิงลาบาครับเนี่ย KGK YouTube Channel นี่ก็นี่เปลี่ยนเลยพี่รอโจโจไล่ไปครับเนี่ยทีนี้มาเราไม่สวยรู้กูสายเสียจีรอเยตาเกเรพยองดอมูสุเรวัตถุโดลีเนี่ยกูสู้ซีพี่รอพอปะไปไล่ไปครับเนี่ยโอเคน่าเซ็นคันซาจีจาบองครับเนี่ยเซเปียออมเยนามเยงก็ออมเยแต่แม้ตึกกูตีเยหลูไรก็เซเปียออมเยลูเนี่ยขอจาเซเบียออมเยสุราเนခင်ဗျားတို့စိတ်ထဲမှာတမိန်ပေါ်တူလို့ဆေဗျာစီမျက်နှာနဲ့လူတယောက်ကိုပြင်းပြင်းမြင်မိလိမ့်မယ်မဟုတ်ဘူးဒီလူမျက်နှာကဆေဗျာစီမျက်နှာလို့လည်းမဟုတ်ဘူးနောက်ပြီးဆေဗျာလူနေတာတို့ဆေဗျာပူနေတာတို့လို့ကြံ့ပြေတာလည်းမဟုတ်ဘူးဒီလူကကြက်လဲပြေတယ်လူကလည်းနှခမ်းမွေးဆဆဘလကောင်းကောင်းနဲ့လူကျော်ဒါဆိုရင်သူ့ကိုဘာလို့ဆေဗျာအောင်မြင်လို့ခေါ်လဲသိကျင်ကြမယ်ဒီလူကပွဲစားပွဲစားကမှတပွဲစားပွဲစားမျိုးမဟုတ်ဘူးပွဲပေါင်းမြောင်များစွာစားခဲ့တဲ့ပွဲစားဒါပေမဲ့သူကပွဲတိုင်းကိုတခြားပွဲစားတွေလိုပွဲကအများကြီးစားတဲ့ပွဲစားမျိုးမဟုတ်ဘူးဂရိသစ္စာရှိရှိဆယ်ပြားပဲစားတဲ့ပွဲစားနောက်ပြီးသူကဒီပြင်ပွဲစားတွေလိုလိုင်းစုံပွဲစားလုပ်တဲ့လူမဟုတ်ဘူးတစ်ခုပဲလုပ်တယ်သူလုပ်တာကဆိုင်ကယ်ပွဲစားဆိုင်ကယ်ပွဲစားကမှဆိုင်ကယ်အများကြီးရောင်းဝယ်လုပ်တဲ့ပွဲစားမျိုးလည်းမဟုတ်ဘူးဆိုင်ကယ်စည်းတဲ့ကိုပဲပွဲစားလုပ်နေတဲ့တကယ်ဆိုင်ကယ်စည်းပွဲစားဒီလိုပြောလိုက်လို့အန်ဟောချင်အန်ဟောကြလိမ့်မယ်မန်းဟောနဲ့သူ့ကြောင့်မကြခင်သိရလိမ့်မယ်ဒီလူကဘလို့ပွဲစားလောကထဲရောက်လာတယ်ဆိုတာကိုတော့ကျွန်တော်လည်းမသိဘူးကျွန်တော်သူ့ကိုသိတဲ့အချိန်ဒီလူပွဲစားလောကမှာနာမည်ကြီးလူသိများတဲ့ပြီးပြီးပွဲစားသူဖြစ်နေပြီပွဲစားလောကမှာလည်းအပြောအကောင်းဆုံးပုံမှန်ဝင်ငွေရှိဆုံးလူဆိုသူ့ကိုပဲပြရမှာပဲဒါပြင်ပွဲစားလောကမှာအယောင်းဝယ်အကောင်းဆုံးအလုံးဖြစ်ဆုံးလူဆိုရင်လေသူပဲဒါပေမဲ့သူရောင်းနေဝင်နေတာကမများမဟုတ်ဘူးနော်စူပါကတ်ခိုးပြရောင်း90ဆိုင်ကယ်တစ်စီးတည်းရေဆိုင်ကယ်တစ်စီးတည်းကိုနှစ်ပေါင်းမြောင်များစွာရောင်းနေဝင်နေတယ်ဆိုတဲ့ကသူ့ရဲ့အပြောဆုံးရည်ကိုသတိထားမိကြမယ်ထင်တယ်သတိမထားမိရင်လေကျွန်တော်သူနဲ့ကြုံမှုတလောက်သူပြောတာကြားမှုတလောက်ကိုပြောပြမယ်အဲ့တုန်းကကျောင်းသခင်တယောက်ကဆေပြောင်းအမျိုးစီကတစည်းသောဆိုင်ကယ်ကိုဝယ်ခြင်းနဲ့ဝယ်ခြင်းနာကလည်းဒီဆိုင်ကယ်ကရုပ်တန့်တယ်ဘော်ဒီခိုင်နေပေါ့ဗျာဈေးလည်းတက်တာတယ်နောက်ပြီးပွဲစားကလည်းသူများတို့လိုအများကြီးပေးရမဟုတ်ဘူးဆေပြားတဲ့ရေဝယ်သူနေနဲ့ဘလို့တွေ့တန်းနေတယ်ပေါ့ဒါနဲ့အဲ့ဒီဆိုင်ကယ်ကိုဝယ်ဖို့ကျွန်တော်နဲ့တကယ်ချင်းလည်းအောင်မြင့်ချိန်နာရဲ့လက်ဖက်ဆိုင်မှာထိုင်ဆောင်မိကြရောချိန်နာတဲ့ချိန်ရောက်တဲ့အထိဆေပြောင်းအမျိုးရောက်မလာဘူးဒါနဲ့ကျွန်တော်တို့လည်းအယောင်းဝင်ဖြစ်တော့လို့မလာတော့တာဖြစ်မယ်ဆိုပြီးထပြန်လို့တော့စဉ်းစားလိုက်ကြတယ်။အဲဒီချိန်ကျမှဆေပြောင်းအောင်မြင့်ဆိုင်ကယ်ကြီးကိုတရုံတုံစီးပြီးတော့ရောက်ချလာတယ်။ကျွန်တော်တို့ကိုလည်းတွေ့ရောဆိုင်ကယ်ဘောကဆင်းလာတယ်။မြင်လာလည်းသိမကောင်းဘူး။ဘာဖြစ်လာလာရဲ့လို့မသိဘူး။ဒါပေမဲ့သူ့ပုံကအေးအေးပြထားတဲ့ပုံ။ကျွန်တော်တို့လည်းတယောက်မျက်နှာတယောက်ကြည့်ပြီးသူ့ကိုဘယ်ကစပြောရမှမသိပဲဥကြောင်ကြောင်ဖြစ်နေကြရတယ်။ပြီးတော့သူ့စီကတောက်ခတ်တယ်လဲကြားတယ်ဆိုတော့အိမ်မှာပဲအဆင်မပြေလာလို့လားဓမ္မမဟုတ်ရင်လမ်းမှာပဲတစ်ခုခုများပြဿနာတက်လာလားပေါ့သူ့ပုံကလည်းစိတ်ပြတ်နေတယ်ပေါ့အတော်ကြာတော့ကျွန်တော်လည်းမနေနိုင်တော့ပဲနဲ့ကိုအောင်မြတ်ကြီးဘာဖြစ်လာတာတော့ဆိုတော့သူကတပြင်းရှည်ယူချပြီးပြောချင်မှာဘုရားအိမ်မှာကြွတွေတောင်းကျနေလိုက်ပုံများကျွန်တော်တို့လည်းသူ့ရဲ့ဘာမဆိုင်ညာမဆိုင်စကားကြောင့်အံ့အားသင့်သွားပြီဟမ်ကြွတွေကဘာဖြစ်လို့လဲသူကကျွန်တော်စကားကိုမျက်မှောင်ကြိုးလိုက်ပြီးဘာဖြစ်ရမှာလဲဗျညကကြွတွေတောင်းကျန်းပြီးဆန်ကယ်ကစ္စတာပေါ်ခုံချနေတော့ဆန်ကယ်ကလည်းစက်နိုးလင်နေလေတညာလုံးကိုမေ့ရဘူးဗျာအိမ်မဲကြားလိုက်ဆက်ကနိုးလိုက်အိမ်မဲကြားလိုက်သူတို့ကကစ္စတာပေါ်ခုံချလိုက်ဆက်ကဝုန်းဆိုထားနိုးလိုက်နဲ့တညာလုံးကိုအေးအေးပြက်ရောအဲ့တော့မှသူ့ရဲ့ဆိုလိုရင်းကိုကျွန်တော်သဘောပေါက်တယ်သူဆိုလိုချင်တာကသူ့ဆန်ကယ်ကစက်နိုးရလွယ်တယ်ပေါ့ဘလောက်ထိစံနိုးရလွယ်သလဲဆိုခုနကပြောသလိုပေါ့ကစ္စတာပေါ်ကြွက်ခုန်ချရင်တော့စက်နိုးတယ်ပေါ့သူပြောကိုကျွန်တော်တကယ်ချင်းကသဘောကျသွားတယ်တကယ်စံနိုးကြည့်တော့လည်းအဟုတ်ဗျာကစ္စတာပါပေါ့6000တောင်တင်လို့မရဘူးစက်ကိုနိုးပြီးသားစီးကြည့်တော့လည်းမဆိုးဘူးဒါနဲ့ကျွန်တော်တကယ်ချင်းကဆိုင်ငယ်ကိုကြိုက်ပြီးချက်ချင်းငွေချက်တယ်ပြီးတော့အောင်မြတ်ကိုလည်းပွဲစားကဆယ်ပြားသာပေးလိုက်တယ်ဒါမှမကြပါဘူးကျွန်တော်တကယ်ချင်းကိုသူကြိုက်လာကြည့်ရဲ့ဆိုတဲ့ဆိုင်ကယ်ကြီးတွန်းလာတာတွေ့ရတယ်။ဒါနဲ့ကျွန်တော်လည်းသိကြတာနဲ့ဟေ့ကော
ဘာလို့လဲဆိုင်ရစီကုံသွားလို့လားဆိုတော့တကယ်ချင်းကမျက်နှာကိုရှုပ်မဲ့ပြီဘယ်နဲ့စီကုံရမှာလဲဆန်နိုးလို့မရလို့ဟေးဆန်နိုးလို့မရလို့ဘယ်လိုဖြစ်တာလဲမသိဘူးဝက်ရှော့လဲစုံနေပြီဘယ်ဆရာနဲ့မှမကောင်းဘူးပြန်ရောင်းလိုက်တာပဲအေးမထင်နဲ့ကွာမစီရမယ့်အတူတူသူစကားကိုကျွန်တော်လည်းအားသင့်သွားပြီဟာဒါနဲ့ပွဲစားအောင်မြေပြောတော့ကြွက်ခုန်ချရင်တော့နိုးတယ်ဆိုအခုဘယ်လိုဖြစ်ရတာရောကျွန်တော်စကားကိုတကယ်ချင်းကခေါင်းယမ်းပြီးငါလည်းမပြောတတ်တော့ပါဘူးကွာကြွက်ခုန်ချရအောင်ပြောနဲ့ဘဘဲမောင်တင်တယ်တနင်းခိုင်းရင်တော့မှနိုးမှာမဟုတ်ဘူးဟာဒါဆိုရင်သူ့ကိုပြန်ပြောတင်တာဘောကွာအေးဟုတ်တယ်သူ့ကိုတော့ပြန်ပြောရမယ်မရရင်လည်းပြန်ရောင်းခိုင်းလိုက်မယ်ကွာဆိုပြီးဇေပြအောင်မျိုးစီကိုနှစ်ယောက်သားခြစ်တက်လာခဲ့ကြတယ်အခန်းတင်ပါပဲအဲ့ရှိမှာပလက်ကလာထိုင်းနဲ့ဇင်းယူနေတဲ့ပွဲစားဆယ်ပြောင်းအမျိုးကိုတွေ့တယ်သူ့ကိုတွေ့တယ်ဆိုရင်ပဲစလုံးတကယ်ချင်းကဒေါသတကြီးနဲ့ဟဲ့လူခမားဆန်ငယ်ကစ္စတာပေါ်မှာကြွက်ခုန်ချရင်တော့ဆက်နိုးတယ်ဆိုအခုဘလို့မှနိုးမရပါလားဆိုတော့ဆယ်ပြောင်းအမျိုးကပြုံးပြက်ဘူးဘာပြန်ပြောတယ်ထင်လဲအေးဗျကျတို့ရင်ကကြွက်ကအကောင်နဲ့ကြည့်တယ်ဗျနောက်ပြီးဒီကြွက်ကဝက်ရှော့ဆရာသေးလို့ဝင်စားလာတော့မသိဘူးသူထားကုန်လိုက်ရင်ဆိုင်ငယ်ဆက်ကနိုးတာပဲကဲတကယ်ချင်းကလည်းစိတ်ဆိုးတာပေါ့ခမားကြုတ်ကိုတတ်တတ်ချင်းဖန်းနေလိန်ရောင်းနေစသဖြင့်ဆွဆွဲပါလေရောအောင်မြင့်ကတော့အပြုံးပြက်အလျှော်လန်းပေးဘူးခမားကြိုက်လို့ခမားဝယ်ထားတာပဲဘာမှအချင်းဖန်းစရာကြောင့်မရှိဘူးကျွန်တော်ခမားကိုဇုတ်တင်းဝယ်ခန်းခဲ့ဘူးစသဖြင့်စကားများကုန်ကြရောနောက်ဆုံးတကယ်ချင်းကစိတ်ညစ်သွားပြီပြန်ရောင်းမယ်ဗျာရတယ်လीကျွန်တော်ပြန်ရောင်းပေးမယ်ဘွဲကဆယ်ပြားပဲပေးအောင်မြင့်ရဲ့စကားကိုတငယ်ချင်းကစိတ်ဆိုးသွားပြီးဟာဘာလို့ပြေးရမှာလဲဝယ်တော့ကလည်းခမားဆယ်ပြားယူစားပြီးပြီအခုပြောင်းတော့လဲခမားကဆယ်ပြားစားထည့်ယူမှာဆိုတော့မလွန်လုံးဘူးလားဒါဆိုရင်လည်းမရောင်းနဲ့လीအောင်မြင့်ရဲ့စကားကြောင့်တငယ်ချင်းငိုင်းကြသွားတယ်ဟုတ်တယ်လीသူခမားမရောင်းရင်လည်းဘယ်လိုလုပ်မလဲဒီဆိုင်ငယ်ကြီးဒီတိုင်ပုံကျသွားရုံပဲရှိမယ်စီးလို့လည်းမရတဲ့ဟာရောင်းမယ်ဗျာခမားဆယ်ပြားစားယူဒါမှမဟုတ်အမြန်ဆုံးရောင်းပြီးဆိုတော့ဆယ်ပြားအောင်မြင့်ကခန့်ခန့်ကြီးပြုံးပြီးအခုရောင်းဝယ်ဖြစ်ပြီလို့သဘောထားလိုက်ပေးဆယ်ပြားစားကျွန်တော်တကယ်ချင်းခင်ဗျာမှာလဲဘာမှမတတ်နိုင်တော့ပဲအခြေအနေနဲ့မို့အောက်သက်သက်နဲ့ဆယ်ပြားစားပေးလိုက်ရတယ်ဆယ်ပြားအမြင့်ကတော့တောင်းရင်လောက်တွင်ပါကူအသွားပြန်ဆယ်ပြားစားစီပြား20ရသွားပြီဆယ်ပြားစားဆိုတော့အလုံးသိမှာပေါ့ဥပမာ10,000ပစ္စည်းဝယ်မယ်ဆိုရင်ဆယ်ပြားစားနဲ့ပေါင်းရင်11,000ပေးရပြီပြန်ရောင်းမယ်ဆိုရင်ဆယ်ပြားစားနှုတ်ပြီး9,000ပဲရတယ်အသွားပြန်ဆိုရင်အယောင်ဝယ်ဖြစ်တာနဲ့ကိုက2,000ရှုံးနေပြီ။ပွဲစားကြီးဝင်သွားတာပေါ့။ဒီလိုနဲ့စိတ်ညစ်ညစ်နဲ့အဲ့ဒီညကျွန်တော်နဲ့ကျွန်တော်တကယ်ချင်းအရက်တော့ဖြစ်ကြတယ်။အရက်တော့လည်းတကယ်ချင်းကအဲ့ဒီကြောင့်ပဲစိတ်မနိုင်ခင်မရတပြည့်ပြည့်တတော်ပြောနေတယ်။ဆယ်ပြားအောင်မြေလူဘွားဝရဲဘာညာပေါ့။ဒီလိုနဲ့ညတော်နဲ့တော့ကျွန်တော်နှစ်ယောက်လည်းခက်တွေနဲ့အိမ်ပြန်လာကြတယ်။ဒီလိုနဲ့ဆယ်ပြားအောင်မြေအရှိရောက်တော့ဟုံးကနေဆိုင်ကယ်ဆန်နိုးဆန်ကြရတယ်။ကျွန်တော်နှစ်ယောက်လည်းရုပ်ရည်အံ့အသင့်ပြီးလက်ကြည့်ပြီးတော့ကျွတ်ဆယ်ပြားအမြင်အင်းအောင်ဆိုင်ကယ်ပြီးမှရေခင်းနေရေခင်းနေကြွက်ကြွက်ကဆိုင်ကယ်ကစ္စတာတာဘိုထက်ခုန်ကြတယ်ဆိုင်ကယ်ဆက်ကဝုန်းကနေထားလို့ပြန်တယ်ကြွက်ကမှအကောင်ကြီးကြီးပြီးတော့ဂွားတစ်ခုကိုယူပြီးဆိုင်ကယ်ကိုဟိုလဲဒီဖြိုးလှုပ်နေတယ်ကြွက်တကူလုံးလဲဆက်စီတွေပြီးလို့ဟုတ်ကဲ့တကယ်ကြွက်စစ်စစ်ပါကြွက်ကမှဝက်ရှော့စရာသေးလို့ဝင်စားသလားအောင်မရတဲ့ကြွက်အဲ့ဒီကြွက်ကဆယ်ပြားအမြင်ဆိုတဲ့ဆိုင်ကယ်တစည်းစားကြွက်ဒါကြောင့်ဒီကြွက်အေးရေးပြန်နေတာတကြီးလက်စော့စက်တင်ဘာအောက်တိုဘာနိုဝင်ဘာဒီဇင်ဘာဟုသောစာပေနယ်ခေါ်ဘာလီဘာကာလသည်အနုပညာသမားများလက်ဆောင်သောကာလဖြစ်ထိုကာလများ၌ကလေးဆောင်ဝဲများအစားသောပွဲများစစမ်းပြက်ကျင်းပရသောကြောင့်အယောင်းဝယ်ပါသောကာလလည်းဖြစ်တယ်ထိုကာလများ၌အရိတာများစာရေးဆရာများငွေပြတ်သောကာလဖြစ်ပါတယ်ယခုလည်းကြည်ပါလိမည်သူတွေငွေပြက်နေပါသနည်းယတိအရိတာတရားဘိုးတုံးတယ်ဟုဆိုသောရှိသူအောင်မန္တလေးအာယုံဦးမှလွမ်းဝေနိုင်ကျော်တီဟဖတ်ချာနေမှမရိမှုမူပိုင်ဆွဲထားသောအောင်ဆိုးသူပေါ်ပြူလာဇာနေအရိတာကုမျိုးမြမစာသူကြောင့်ရရင်မိမမကြောက်တတ်ဘူးထဲ့ရေးပါတဲ့အရိတာဖြစ်လိုက်စာရေးဆရာဖြစ်လိုက်ကျူရှင်ဆရာလုပ်လိုက်အစုံလုံးပစ္စမန်ဒီအိုင်းမျိုးကိုမျိုးနဲ့သူများရောက်လျင်လက်ရောက်တတော့ကျွန်တော်ပါဝင်ဖြစ်တယ်။စုံတဲ့နေရာကလည်းသိတယ်မို့လား။ရမကဆိုင်မှာမလူတတ်လို့ရက်တောက်နေတာကွ။လွမ်းဝေးနိုင်စကားအတန်ကသူ့သားလို့ပြနေပြီ။ဒီလူကြီးအသားမဲပုံကထူးဆန်းနေရဲ့ဗျ။ဥပမာဗျာ။ပိစမဲပေါ်တပိတ်တင်ရင်ဘယ်ဟာမြင်ရမလဲ။
မထူးဘူးမဟုတ်လားသူ့ကိုပိတ်ဆာမဲ့ဗောတင်ဘယ်ရမြင်ရမထင်လဲသူ့ကိုမြင်ရတယ်ဗျခေါင်းဖြူနေလို့လေဇန္နာကမထူးကြပြင်မဲ့ခေါင်းကတော့ထူးတယ်မင်းတို့စဉ်းစားကြည့်လေအရသမားလောက်အလှူပေးရတာတရားအောင်မှမရှိဘူးကစွန်းရတဲ့စည်းကိုဈေးမှာဝယ်ရင်90กว่าဒီမှာကရမကန်နဲ့တွေ့အောင်တော့800ဆိုလဲစားရ1200ဆိုလဲပေးရ4000ဆိုလဲလက်ခံရတာပဲနောက်တောက်နေတဲ့ရက်ကွာဆိုင်မှာဝယ်ရင် 1600 ဆိုင်ရောက်တော့ရင် 3000 ဆိုလဲပေးရ 4000 ဆိုလဲပေးရတာပဲရေကစကွာဈေးကြီးပြပြတောက်ရတဲ့ပင်ဗမာမှမရှိတဲ့တေဘယ်ချချက်မြမလို့ခေါ်ရင်ဖင်နန်ကြီးအရက်ဆန်တစ်မျိုးပဲပေးရတာကဲငါတို့လောက်တောက်သုံးမကြလောက်အလှပေးနေတာဘသူရှိအောင်မလဲသူပြောလိုက်မှဟောငါတို့ဟာဒါနရှင်အစ်စ်ကြီးတွေပါလားဟုသုံးသပ်မိတယ်သူစကားကိုကြော်တီဟာကပါဒါရင်မဲလားကိုလည်းရအရက်များလို့လမ်းပြီးအရင်တော့မှခွေးပြော်တာပဲဒါလည်းလူတန်းချင်းတစ်မျိုးပဲလေအရက်မူးလို့မိမထောင်းတာတော့မှအလှပေးနေတာလားမသိနောက်ပြီးဂျေဇူးတို့ပြန်မှုအရှိဆုံးဟာလည်းရက်ပဲဗျတော်ကြဖုံးနဲ့ကန်စမ်းမဲပေးလိုက်စွကြပေးလိုက်ဟောမိုးရင်ကြတော့ထီဗျသူတို့တွေပဲပုံမှန်လက်ဆောင်ပေးတာကျွန်တော်သာကုမ္ပဏီပန်ရှင်ဆိုရင်ဒီလူတွေကိုကိုယ်စလဲခန့်တယ်သူရာမေရီယာကိုအကောင်းပြောတာဆိုလို့ကျွန်တော်တို့ဘက်သာကဘာမှရှိမိတင်နေနေကြစမှာဗျာအရက်တော့ပြီးငွေပြတ်နေရတဲ့ကြားတဲ့ခမားတို့ကကောင်းကြောင်းပြောနေသည်ငွေဘယ်ကရနိုင်မလဲဆိုတာစဉ်းစားကြပါဦးထာဝရငွေပြတ်နေသောပစ္စမန်ကပါအောင်ပါသောပါဝါမျက်မှန်ဟန်ဆောင်သားသောမျက်မှန်ကိုပြင်ရင်ပြောတယ်ပရမန်ဆိုသောသူကလည်းလူထုလူစားမင်းပါဝါမရှိသောမျက်မှန်ကိုပါဝါရှိခြင်းအောင်ဆောင်တတ်ထားကလေးကသူ့အခြေအနေကိုရေးမိလောက်တယ်ထူးခြားသည်ကသူ့ထံငွေရှိတယ်ဟူသောစကားဖယ်သောခါမှမကြားခဲ့ဘူးခြင်းပဲကျွန်တော်လည်းဗျာမိန်းကလေးမွေးပြီးကလေးကဘိုင်ပြက်နေတာပတ်စံကလည်းမရှိရကြတဲ့မိမကအိမ်ကနင်းဆတယ်ဆိုတော့မျိုးကိုမျိုးကြီးကြည်လဲတော့မြက်ခွေးညိုကြီးများမှမျက်ရည်ကြီးများဝေးလာသည်ပြင်ငကိုတော်စက်တူ၍နှုတ်သီးမှပိုး၍ထော်တက်လာတယ်ဟေ့ကောင်လေးစကားကြီးများမနေနဲ့လှုပ်ရှားရှိတာပြတ်တာလို့ငါကတော့ခက်ပြက်ပြက်သမားဖတ်စာနေပန်ရှင်လည်းဖြစ်အဲဒီလာလည်းဖြစ်တော့အောင်ဆိုးသူခက်ပြက်ပြက်ပြောတယ်မှန်ဤအောင်ဆိုးသူမှာခက်ပြက်ပြက်သမားအရက်ကိုကခက်ပြက်ပြက်ပင်ဘယ်များသည့်ရက်ကပူပြက်တယ်လဲဆိုရင်ဘောင်းမီတို့ဝင်ပေး၍နောက်ကစီလင်လေးတန်းကြောင်းပင်အပ်လို့ရသေးတယ်တတ်တော်ဆယ်နှစ်ခန့်ကလေးကစ၍အသက်သာဆက်ကြီးလာတဲ့အရက်ခမများမကြည်လားအနီးထုတ်၍လမ်းဘေးချရာလင်းပင်ငွေတော်ရမယ်မျက်နှာဒီလိုရှိတယ်ဗျဒါဝင်ရဲ့သီအိုရီယာလူဆိုတာမြောက်ကဆင်းသက်လာတယ်တဲ့မြောက်တွေကသာဆင်းသက်လာရင်လူဆိုတာငွေကိုသိမှာမဟုတ်ဘူးမိမတွေကိုလည်းဘုံမှန်သဘောမျိုးယူကောင်းယူကြမယ်ဆိုလိုတာကဗျမိသားစုရှိလာလို့လူပီသားလာတယ်အဲ့ဒီမိသားစုရှိလို့လေငွေလဲလူလာကြတယ်ဟုတ်တယ်နော်ကိုမျိုးမြမစားစကားသူကအင်တာဗျူးလုပ်သက်ကြလာတော့မိကုန်းနဲ့စုံနေအောင်တည်တယ်သူကသာအရှိကြီးမေးနေတာဖြေတဲ့သူကဟုတ်တယ်မဟုတ်ဘူးထုံနှခုံးသာရွေးကြံကြတယ်အဲ့တော့ငွေမရှိတဲ့သူကအမားတွေကိုကျူးလွန်မိကြတယ်ဒါကလည်းလောကကြီးမှာအငွေပေးတာမဟုတ်ပေမဲ့လူတွေကအငွေတစ်ခုလိုလက်ခံခဲ့ကြတယ်ဟုတ်တယ်မဟုတ်လားခေါင်းကြီးခေါင်းခါလှုပ်ရံကလွယ်ပြီးဘာမှမရှိသူမေးတော့မိကုန်းမှာသူ့ဖြေကတခါတည်းပါပြီသားဒါကူကကိုမျိုးမြမစာရဲ့အင်တာဗျူးစတိုင်းကဲကိုကိုကြီးမင်းမရောဘာပြောစရာရှိလဲလွန်ဝိနိုင်ရဲ့မေးကျွန်တော်ကလူရှင်တော်ကျော်ထူးကတော့သူ့ခင်မှာလည်းကျွန်တော်ကိုပေးစားမယ်ပြောတယ်ကျွန်တော်စကားကိုအားလုံးကစိတ်ဆိုးပြီးဟေ့ကောင်ဒီဘွဲကမင်းကိုမိမရှာပေးစားနေဘွဲမဟုတ်ဘူးကွာငါတို့အားလုံးငွေရှာရမယ်ဘွဲနေဦးမြခမားကိုကျော်ထူးခင်မှာနဲ့ပေးစားမယ်ဆိုတာဟိုးဝေးကြီးကလာတဲ့မော်တော်ကားကိုဒီကနေလက်ပြထားလို့သူကရက်ချင်မှရက်မယ်နေပေါင်းကူမျိုးရမင်းမေကွန်းကိုခေါင်းညစ်ခေါင်းကလိုရတာပြင်မှန်းပါပဲဒီမှာငွေရအောင်ဘယ်လိုလုပ်ရမလဲဆိုတာပြောပါဘာတခွန်းမှဝင်မဆွေးနေတော့ရှီသူအောင်ကဖျက်ပြောတယ်ဓမ္မတတ်ကြကွာခက်ပြက်ပြက်အောင်ဆိုးသူရဲ့စကားအားလုံးခေါင်းထောင်သွားတယ်တယောက်မျက်နှာတယောက်ပြန်ကြည့်ကြတယ်ရုပ်တွေကလုံးလျင်ဖြစ်နိုင်တဲ့ရုပ်ကြီးနေဦးမြဓမ္မတရားတော့ဟုတ်ပါပြီဗမာတိုက်ရမှာလေကျွန်တော်အမေဒါကိုမျိုးကိုမျိုးကလောက်တာတော့လောက်ရဲတယ်ဗျဒါပေမဲ့မျိုးပေါ်တိုင်မိကိုမိပါမိသွားရင်ကျွန်တော်မိမကသွေးနုသားနုနဲ့ခေါင်းသီးကိုဆေးချက်သားတော့ကြီးသောမြုံမှာမျက်ရည်များဝေးလာပြန်လိမ့်ပြီဒါကိုအောင်ဆိုးသူကဟာမင်းတို့ကလေ
သူများတွေကိုသွားတိုင်းအမှုဖြစ်မှာပေါ့ကွာမိသွားရင်လည်းအမှုမလုပ်နိုင်တဲ့အချင်းချင်းတွေတိုက်ကြပေါ့ချက်ချင်းဒါဆွဲပြီးတယောက်နဲ့ကြားတယောက်ထောက်ပြီးရှိတာကုန်ထုတ်လို့ရမယ်ပုံနေုံပြအချင်းချင်းတော့မလုပ်ပါနဲ့မနေတာယူရတယ်ကျော်တီဟာကရက်ပလင်းဆွဲ၍လွန်ဝင်နိုင်ကဖိနိုင်ကုန်ကန်လိုက်၍ဖြစ်တယ်သူတို့နှစ်ယောက်ကထားရိုက်တော်မူမဟုတ်ကျော်တီဟာကဧကံပွဲတနေ့ကြာထုံးစံတိုင်းအိတ်ထဲပြန်ထည့်သွားရန်ဖြစ်ပြီးလွန်ဝင်နိုင်ကခုံမပြေဖို့သာဖြစ်နိုင်တယ်တော်ကြာဝယ်ထားတာလေးမတောက်လိုက်ရမစားလိုက်ရဖြစ်သွားနိုင်သည်ပဲမဟုတ်ဘူးအချင်းချင်းဆိုတာဒီမှာရှိနေကြတဲ့ဂျံပေါ်ဂျံဘတ်တွေကိုတိုက်ရမှာမဟုတ်ဘူးကိုတီတွေကပတ်စံနေငယ်ချမ်းသာတူကိုတိုက်ရမှာအားလုံးငြိမ်ကြသွားတယ်ဘယ်သူကိုတိုက်ရပါဘယ်ကောင်ကများချမ်းသာလို့လဲစဉ်းစားပြီမယားခင်မင်းတွေတဲ့ချမ်းသာသူတယောက်မှမရှိထိုစဉ်ဟဲ့လူတွေရှာလိုက်ရတာဗျာအမြဲတမ်းရေကြီးတုပ်ပြဖြစ်နေသောမော်နီတာဂျာနယ်အက်ဒီတာဇေယျမျက်ခိုင်ကထုံးစံတိုင်းရေးကြီးတုပ်ပြနဲ့ရောက်လာတယ်။သူလည်းတခြားဝိုင်းကကောင်းလာပုံရတယ်။သူ့ကိုမြင်တော့အားလုံးမျက်မှောင်ကျုပ်သွားပြီးဟေးကောင်ဘာဖြစ်လာပြန်ပြီလဲကွာအလန့်ကြာအောင်ဆိုးသူကမေးတယ်။ဒါကိုဇေယျကခမတို့လက်ခဲစမ်းပါဗျာကျုပ်ကိုဆော့ကားလိုက်လို့ဟေးမင်းကိုဆော့ကားလိုက်လို့စာနာသင်းသမားအဆော့ကားခံရသည်ဆိုတော့အားလုံးအလန့်ကြာဖြစ်ကုန်တယ်။ဘယ်ကောင်ဆော့ကားလိုက်တာလဲကွာမင်းသားလားမင်းသမီးလားအဆူရောလားပြောစမ်းအောင်ဆိုးသူကထထောင်ကြံပြီလူကသာလေးပင်ပြေတာဒေါသကတော့မြင်နေပြောစမ်းဟေးကောင်ငါတို့စာနယ်ဇင်းကိုဆော်ရတာဘယ်ကောင်လဲသချင်းဖြစ်ရှင်းမယ်လွန်ဝေနိုင်ငကိုနဲ့သားကဒေါသဖြစ်ပိုးနှက်သွားတယ်အာဘယ်တိုင်းဝင်ကမှမဟုတ်ဘူးဗျဈေးတယ်တော်ကြီးတယောက်ဈေးတယ်တော်ကြီးအားလုံးဇဝေဇဝါဖြစ်ကုန်နေဈေးတယ်ကစာနယ်ဇင်းကိုဆော်ကားရင်ဘာကြောင်းမှမရှိနေမအောင်ကအဲ့တော်ကြီးကမင်းကိုဘာပြောလိုက်လို့လဲဇေယျကဒေါသကြီးလုံကြီးကိုဆွဲမြောက်လိုက်ပြီးခင်ဗျားတို့စဉ်းစားကြည့်ဗျာတုပ်ပရာကျိုးကိုလန်းကိုရှောက်တာနောက်ကောင်နေလိုက်ရော်တယ်ဘာလို့လဲအားလုံးတံပြန်ဖြစ်သွားတယ်သိချင်းစိတ်ကငယ်လေးကိုစောက်နေပြီကိုမျက်ခိုင်သာပူပူလေးတဲ့ဟဲအားလုံးမျက်လုံးပြူသွားတယ်မှန်ပေတယ်လက်တစ်ပြက်ကြာနေအဲ့ဒီဒါကျိုးပွဲတန်းကျော်တကြီးဦးမျက်ခိုင်ကအရက်မြင့်သလောက်ဒီကောင်စီရရက်ကအောင်ဆိုးသူတော့သာရှိနေတယ်။နေပါဦးကအဲ့ဒီဈေးတဲ့တော်ကြီးကမင်းကိုဥမျက်ခံရဲ့တာမန်ဘယ်လိုလုပ်သိလဲ။မသိဘူးဗျ။ကျုပ်လည်းစဉ်းစားလို့မရဘူး။ကျုပ်သူ့ရှေ့ဖြတ်သွားတိုင်းမျက်ခိုင်သာပူပူလေးမျက်ခိုင်သာပူပူလေးဆိုပြီးအော်နေတာဗျ။ရင်နာတယ်ဗျ။ကျုပ်ဘာသာကျုပ်ရက်ပူတာသူ့အမိလည်းမလို့လား။ကောင်လေးကယဉ်ကျေးတယ်။စာနယ်ဇင်းလှုပ်သွားကြတော့စကားပြောဆိုတိတ်နူညံတာ။ပြရဝါစာလည်းတိတ်ပြောတတ်တာ။ကဲဒါဖြစ်ရင်တော့မယ်ကွာတို့ဓမြမတိုက်ခင်အရင်လက်သွေးကြည့်အောင်သွေးဘူးပေါ့အားလုံးကလည်းလူမိုက်ဘဝဆုတည်ပြီးစာနယ်ဇင်းလောကထဲရောက်လာကြသည်မို့လက်ရသွားကြတယ်ချမယ်ဗျာပွဲကြီးမနှွက်ခင်ပွဲလေးတော့အရင်နှွက်လိုက်ကြအောင်အားလုံးတက်ကြွသွားကြတယ်ကဲဒါဆိုရင်ကျွန်တော်လိုက်ခဲ့တွေးကြပြီပေါ့ကွာမျက်ခိုင်သာပူပူလေးမှာဘလောက်ကြီးရဲဆိုတာပြရသေးတာပေါ့ဆိုကဇေယျမျက်ခိုင်မှာအရှိမပူတူတူလေးနဲ့ဥဆောင်တယ်သူနောက်ကမှအောင်ဆိုးသူကမြောင်းနေကြပြီးရင်မနဲ့အောင်ရက်ထောက်ပြီးပူတူပူတူနဲ့လိုက်သွားတယ်။သူတို့နောက်ကမှနှစ်ယောက်ပေါင်းမှနှလုံးမဲကောင်းသောမျက်လုံးလွမ်းဝေနိုင်တဲ့ကြော်တီရမှသူတို့ဤကိုးလာလွယ်ဆဲလာဘွားကိုဝင်များကိုရှေ့ထုတ်၍ခြိတက်ပြန်တယ်။သူတို့နောက်ကမှမျက်လုံးနဲ့ဖျက်ချောက်ယုံနဲ့တေသွားလောက်သောမျိုးကိုမျိုးသူနောက်ကမှကျွန်တော်ပါဝင်ကြံသူများဟိဟိကို့အကြောင်းတော့မကောင်းပဲရေးမလဲ။အောက်မှာစနေသူတွေကမိမသာကြောက်တာပဝန်းကျင်လည်းမကြည့်ရဘူးအာဃာတတိတွေဟိုးမောင်တွေလားအဲ့ဒီဒေါ်ကြီးပဲကျုပ်ကိုစော်ကားတာသူပြရအောင်လှမ်းကြည့်လိုက်တော့ဒေါ်ကြီးတယောက်ဆိုင်းတန်းတစ်ခုအိုးတလုံးနဲ့လူပြတ်တော့လမ်းတွင်အေးလူလူရက်တောင်လေးရက်ရင်ဝဲသူကိုမျှော်ကြည့်နေပုံရတယ်ထိုဒေါ်ကြီးကိုကြည့်ပြီးအလုံးစွေစွာဖြစ်ကုန်ကြတယ်ဟေ့အောင်ဟုတ်ရဲ့လားအဒေါ်ကြီးကတော့အေးစီပါပဲဟောခင်ဗျားတို့ကလည်းကျုပ်လင်းငါကောဖြတ်ပြီးပါပြီဗျမသေးကြပဲလှုပ်လိုက်ရင်မကောင်းဘူးနော်တော်ကြလက်လွန်ကုန်မှဖြစ်ဟောကဲခင်ဗျားတို့မျိုးရင်ကျုပ်ဖျက်ရှောက်ပြမယ်သူအဲ့ဒီလိုမဟုတ်ရင်ကြက်သူလိုပြောဆိုကရှေ့မှာထွက်သွားတယ်ကျန်သူများကနောက်မှလိုက်၍မှန်မိတယ်သူလည်းဆိုင်းရှိလက်ရောက်ရောအတော်ကြီးထားအောင်တယ်ငတိလူဟုတ်များပြီးလှုပ်လို့ရပြီထင်၍ထင်ဒေါသတွေလှိတ်ထွက်လာတယ်တွေ့လားခင်ဗျားတို့ကြားတယ်နော်ပြောနေကြတဲ့ဒီအိုးကြီးငါကန်ခွဲလိုက်မှဆိုကပြေးဝင်သွားတယ်သူကိုအတင်းဖမ်းလိုက်ရသေးတယ်။နောက်မှကျွန်တော်မှပင်ရှိတဲ့၍အတော်ကြီးခုနကဘာအောင်လိုက်တာလဲဆိုတော့အတော်ကြီးက
ကောင်းမဘွားကိုချို့ချွေးတုပ်ရင်မောင်ရင်ငါဘူးလေးလို့អော်လိုက်တာပေါ်သားရဲ့အယောင်းဝင်ရပါတော့လူဖြတ်တိုင်းဝယ်စားနှုတ်អော်နေရတာခုနဒီသားလေးဒီရှိကဖြတ်တော့ကတော့ဝယ်စားနှုတ်နဲ့អော်လိုက်ရတာအားပေးကြပါဦးသားရဲ့အားလုံးတောက်ခတ်မိတယ်ဇေယျကိုပါအမှန်တော့ဟိုကတိုင်းရင်သူအတန်ကိုလည်းကြဲအောင်អော်ရတာမို့မောင်ရင်ငါဘူးလေးကိုညီတန်ဆွဲပြေမြခင်သားဘူးလေးဆိုပြီးအတန်ထွက်သွားခြင်းဖြစ်ပါတယ်။တောင်ငတိကသူ့ရက်ပူတာစော်ရတယ်ထင်ပြီးမျက်ခိုင်သာပူပူလေးဟုထင်ရမြင်ရကြားနေရခြင်းပင်မင်းကွာလှုပ်လိုက်မှပြတလွဲကြီးပဲသိဘူးလေဗျာကျုပ်လည်းဘိုင်ပြက်လို့လမ်းလျှောက်နေတော့အဲ့ဒီအော်တန်ကြတော့နားမရပါလာပြန်ပြီကျွန်တော်တို့လိုဘိုင်ပြက်နေသူတယောက်နေပေါင်းခုနကကျုပ်လာတော့ခင်ဗျားတို့ဘာတိုင်းမြင်နေကြတာလဲအားလုံးတယောက်မျက်နှာတယောက်ကြည့်ကြတယ်ပြောသင်ပြောသင်ကစဉ်းစားရသေးတယ်ဓမြတိုက်ဖို့ဆိုလားအာလုံးမျက်နှာပြတ်သွားမိတယ်ဒီကောင်သိလျင်တတိုင်းပြည်လုံးသိပြီထို့ကြောင့်မထူးတော့ဘူးဆုံးပြတ်ပြီးစီယုံရတော့တယ်ဟုတ်တယ်ကွာငါတို့အာလုံးဘိုင်ပြက်လို့အဲ့ဒါဓမြဘသူကိုတိုင်ရင်ကောင်းမလဲစဉ်းစားနေတာမသိရသူဆိုလဲအမှုဖြစ်မှာဆိုရတယ်သိရလူတွေကဘသူကိုတိုင်ရင်ကောင်းမလဲဒါများဗျာရှည်ရွေးဝေးစဉ်းစားနေရသေးတယ်အာလုံးစိတ်ဝင်စားကုန်တယ်ဘသူကိုတိုင်ရမလဲတုပ်ဖေကိုတိုင်ဘလို့ဟင်သူစကားကြောင့်အားလုံးအံ့အားတင်သွားတယ်။မွေးရကျွတ်တော့တန်းခေလေးကိုတန်းအတော်ပြန်ကြည့်မိတယ်။တကယ်သားလိမ်မာလေးပဲ။တလောကလည်းအမွေပေးထားသောကင်မရာကိုယူပောင်းမိပြီ။ဟုတ်တယ်ဗျ။ခမောင်တို့တခြားသူတိုင်အမှုဖြစ်လိမ့်မယ်။ကျုပ်ပြီဆိုတည်သွားလဲဆဲယုံဆိုနေပဲပြီးတော့မှာ။သူကအသေးစားဆုံးပဲ။ကျုပ်လည်းပိုင်ကြတို့တော်ကိုကြံ့စီနေရကြပြီ။ခမောင်တို့နဲ့တွေ့မှာပဲ။ဘာနဖူတိုက်တူးတယ်ဆိုတာဒီလိုကောင်မျိုးပင်ဖြစ်မိ။ဒါနေပါဦး။မင်းဖေကိုဒီမှာတိုက်တော့မင်းဖေမှာကပတ်စံလိုတာကျွန်တော်ရဲ့မေဒါအောင်ငတိကမျက်မှောင်ကျုပ်ပြီးတိတ်တော့ရှိဖို့မရဘူးဗျအဲဒါပေမဲ့လက်တော့ရှိတယ်လက်ဆိုလက်ဆိုအာလုံးစိတ်ဝင်စားကုန်တယ်ဟုတ်တယ်ဗျသူ့ဝတ်ထားတဲ့နဝရက်ကိုယ်စားလက်ဆိုကြီးလေးသူ့ကိုအမွေမပေးလို့အမြင်ကက်နေရကြပြီဖားခင်စီကအမွေခွဲမရ၍ဓမြတိုက်သည်သာပြားတိုင်းမှာတော့ထားရမည်အဲဒါကြောင့်ပြောတာဒီကောင်ကအကျင့်နဲ့ရုပ်ရည်ကလွယ်ပြီးဘာမှပြောစရာမရှိဘူးဆဲစရာပဲကြံတယ်။အားလုံးမျက်ဝန်းတွေတွင်တကြီးလက်ဆိုပြပြကြီးကိုမြင်ရောက်မိကြတယ်။မှန်ပြီလေ။ဦးမြခိုင်အများခေါ်တကြီးတွင်လက်ဆိုပြပြကြီးတွင်ရှိလေတယ်။မင်းကြံမဆိုးဘူးကွာ။သူလည်းလက်ဆိုတခွင်းနဲ့ဆိုတော့ရဲတိုင်မှမဟုတ်တော့ဘူး။အားလုံးသဘောကျသွားကြတယ်။ကဲဒါဖြစ်ရင်လေအသေးစိတ်တိုင်ပင်ရအောင်။ရမကဆိုင်ကိုကြွကြစို့။အားလုံးကမတော့မစားတတ်မှုလေ။တည်တယ်မဟုတ်လားဒီလိုလို့ဒိုးတွေကတသိချင်းဓမြဝန်တိုင်းရမှာဆိုတော့ရုပ်ဖြတ်သွားဖို့လိုမယ်ရုပ်ဖြတ်ဖို့တင်လားနာမည်ပါဖြတ်ဖို့လိုမယ်တော့ကြာနာမည်ရင်းတွေခေါ်ပြီးလို့ချက်ချင်းတည်သွားမယ်အဲ့လိုတည်သွားရင်လူသက်မှုတွေဖြစ်နိုင်တယ်နော်လွန်ဝင်နိုင်ရင်စကားသူ့စကားကတဘာဝကြားနိုင်သည်မို့အားလုံးလက်ခံလိုက်တယ်နာမည်ဖြတ်မှာဆိုတော့ဘယ်လိုအမည်မျိုးဖြတ်ရမလဲကိုမျိုးကမေးတယ်အောင်ဆိုးသူကအိုကွာဒိုးတွေပြောင်းလို့မကိစ္စပဲအဖွဲနာမည်ကိုလည်းပြောင်ကြီးလိုပဲနာမည်ပေးရပေါ့သူ့နာမည်ကိုက်တာနဲ့လိုက်ဖက်နေသည်မို့သဘောကျသွားကြတယ်ဒါကိုကျော်တီဟာကပြောင်ကြီးတော့ဟုတ်ပါပြီအားလုံးပြောင်ကြီးကြီးပဲလုံးလို့မရဘူးနော်ဘယ်သူကိုပြောတာလဲတင်ငေတလေးတော့ပေါအောင်ပါပေါ့ဒါများကွာပြောင်ကြီးတစ်နှစ်သုံးလေးလှုပ်လိုက်ပေါ့ရှင်းရှင်းလေးကြပြမဆန်လိုက်တာဗျာနောက်လူနာမည်နဲ့လည်းမတူဘူးဒီလိုလို့ဘယ်လိုလဲလောင်းဝိနိုင်စကားကြောင့်ခေါင်းတွေရှိရောက်ကုန်နေငါ့နာမည်ကိုအဖွဲစည်းနာမည်လဲပေါ့ပူမိုပြောင်ကြီးလို့မှတ်လိုက်မယ်လူရှိသူရှိငါ့ကိုခေါ်ရင်ပူမိုလို့ခေါ်အောင်မာရုံးတဲ့နာမည်လက်မိုင်းမကပ်ပုံဒါကူအောင်ဆိုးသူကလည်းအားကြမကန်းဒါဆိုငါကလည်းရဲရဲတင်းတင်းသမားမို့ငါ့နာမည်ကိုရဲရဲပြောင်ကြီးလို့မှတ်လိုက်မယ်လူရှိခေါ်တော့ရဲရဲလို့ခေါ်ပစ္စမန်ကဒါဆိုကျုပ်လည်းကျုပ်နာမည်ကိုစကားစကားကိုဖြတ်အောင်သူဆိုးကိုလည်းညှို့ထိုးရင်သူ့ထက်ပြောင်ကြီးကျော်တီဟာကဒါဆိုကျုပ်ကလည်းအားလုံးထက်ဉာဏ်ပညာရောဘိုက်ရောတာလွန်တဲ့အတွက်တာလွန်ပြောင်ကြီးကိုမျိုးကဒါဆိုကျုပ်ကလည်းအထင်ကြီးပြောင်ကြီးဗျာရှီသူအောင်ကလည်းအားကြမခံအဓိပတိပြောင်ကြီးဗျာနောက်ပြီးအဖွဲ့ဝင်ဇေယျကမတော်တရော်ပြောင်ကြီးဗျာထွီးခေါ်လို့မကောင်းပြန်ပြောင်းညာနာပြောင်ကြီးဗျာခေါင်းထဲကဘာမှမရှိတဲ့သဘောလားမဟာပြောင်ကြီးဗျာမျိုးကိုမျိုးကလည်းကျုပ်ကဝေးဝေးကကြည့်ုံနဲ့ထင်သာမြင်သာရှိတာမို့အတိုင်းထက်ပြောင်ကြီးနောက်ဆုံးကြံတော့ကျွန်တော်ကသာဒါဆိုလဲကျုပ်ကအဓိကပြောင်ကြီးအားလုံး
အမိဘေးကမွန်တက်ပွဲပဲပြီးသွားတယ်။ကဲနာမည်ပြပြီးသွားပြီမို့ကိုယ့်နာမည်ကိုမှတ်မိအောင်နာမည်တက်ပြီးတော့ပြောကြည့်အောင်။လောင်းဝိနိုင်လော်စော်မှုအောင်ဆိုးသူကကောင်းညိတ်ပြီးအေးအဲ့ကြံမဆိုးစားလိုက်ကြအောင်။သူစကားဆုံးသည်နဲ့လောင်းဝိနိုင်ကပုံမို့တော့ကလေလုံးမယ်ဆိုလဲပွင့်ပွင့်ပဲခံစရာရှိလဲပွင့်ပွင့်ပဲရုံးတဲ့အတန်အတန်နဲ့နာမည်အတော်လေးကိုလမိုင်းမကက်သို့တော်အဆင်ပြေ၏ရဲရဲတို့ကလည်းရဲရဲပဲစိတ်ကသာလက်တစ်စက်အဝါကလက်လေးသစ်အရက်ကိုပြောပါတယ်ဟိဟိအောင်မအောင်မသူထက်ပြောဖို့လေခြံနာပါအောင်နော်သူထက်တို့ကလုံးစရာရှိရင်သာနေရှင်ညာရွှေခံစရာရှိလို့ကတော့အန်ကျိတ်ခံလိုက်တာဟဲ့အဲ့လိုပြောကြည့်ဆိုတာလုံးတို့ကံကောင်းမှုများကံဆောင်ကမျက်ပင်တော်မထောင်သေးဘူးကံတော်ရှင်မသည့်ဟိဟွန်းအဲ့လိုမျိုးဆိုအထင်ကြီးတို့ကခိခိခိဆိုပြီးတော့ခိုးကြည့်လိုက်ဦးမယ်အသက်က30လောက်သက်က40မြမပြီမှာအထင်ကြီးလောက်အထင်ကြီးဖြစ်တာအထင်ကြီးပဲရှိတယ်အဓိပတိပြောဖို့လည်းထားပါဦးနော်ရက်ကွက်ကကောင်းလေးတွေကအဓိပတိကိုမြင်ရင်အသေးရလို့တဲ့အဓိပတိကိုတော့အပြည့်မခေါ်နိုင်ဘူးပတိပတိတဲ့အဓိပတိလည်းပတိပတိဖြစ်ရောဟိဟိအောင်မဝေဝေတို့ကမှပြောစရာမကုန်းလွမ်းစရာဖုံဖုံနဲ့တခါတုန်းကဆိုရင်ဝေဝေမျက်လုံးလေးကိုဝေဝေကြည့်ုံနဲ့အသေးရလို့တဲ့ဝေဝေရဲ့ဝေဝေပဲနေပါမယ်တဲ့ဟိတို့ကတော့နာမည်ကကြီးတယ်မဟာတဲ့သူများတွေကတော့ပြောသေးလူကြီးတော့လက်တော့လောက်လက်တော့ကြီးတော့လဲလက်တော့လောက်ပဲတဲ့ကြီးတာဆိုလို့နာမည်ပဲရှိတယ်မဟာတဲ့ဟိအဓိကကတော့အဓိကပါပဲနော်အဓိကရှိနေရင်အဓိကပြီးရောအဓိကကတော့အဓိကပဲလေရည်သူဖြင့်ပန်ဆူရန်ဂုံစရာတော်ပိုင်းမှာဓမြတိုင်ရန်ကျန်စီနေခြင်းကိုရုပ်ချမ်းကြီးနဲ့အချောက်တို့အရံမူပြီးတောင်းကျမ်းနေတယ်ဟူ၍ဟိုမင်းသားဤတုံးဝသံဖြင့်ကြားရောင်မိသေးတယ်ဒါမျိုးမကြောက်လို့ရွာရိုးလျှောက်နေတာမဟာမျိုးချောက်တဲ့ဟေးအားလုံးကွက်ဒီချိန်နာပြီးသားဖြစ်နေတယ်ဇေယခေါ်မဟာပြောင်ကြီးမှာသူဖေတယောက်တည်းရှိခြင်းကိုချောင်းပြီသူကြီးကသူကြားနဲ့ဖောင်ပိတ်ရဆိုရင်ရုံးမှတယောက်တည်းအိပ်ပြီးအလုလုသည်ဆိုပဲထိုနေ့ညမျိုးနိုင်ဘသူမှမရှိတော့၍ကျွန်တော်တို့ပြောင်ကြီးဖွဲ့အလွယ်တကူတက်ပြီးတပြန်တက်ရုံသာဇေယကလည်းအသေးချာတကားဖွင့်ပြမိဘာမှမလွယ်ကူတာမရှိအသာလေးသူကြီးလက်စွပ်တက်ချုံရုံသာရှိတယ်သို့သောမဖြစ်မနေလုပ်ရမယ့်အဓိကအခက်အခဲတစ်ခုကရှိသေးတယ်ရုပ်ဖြက်ရန်လိုခြင်းပဲနေ့ရှိလာများပေါင်းသိလာသူများမို့တကြီးချက်ချင်းမှတ်မိသွားနိုင်နေ။လွန်ဝေနိုင်တဲ့ကြော်သီရသာအသားဖြူအောင်မိတ်ကက်လူခဲ့အောင်ဆိုးသူနဲ့ဇေယကအရက်ပူမှန်မသိအောင်ကလမ6လောက်တက်ခဲ့မျိုးကိုမျိုးကမျက်လုံးမေးထားပစ္စမန်နဲ့ကိုမျိုးမြမာစာကအတန်မထွက်နဲ့ရှီသူအောင်ကအဟန်းတို့နှာမုတ်တာတို့မလုံးနဲ့အဲ့ဒါတွေသတိထား။မင်းကရောဘာမှမချွရွံ့ဘူးလား။ကျွန်တော်ကမျက်နှာလေးတင်ချွရွံ့တာမျက်နှာအုပ်သွားရင်ပြီးပြီ။အားလုံးလက်ခံလိုက်ကြတယ်ကျိုးတင်မစီစဉ်မဖြစ်လောင်းဝေနိုင်တဲ့ကျော်သီဟာတို့ကနှစ်ရှည်ငပိကောင်ကိုနေလန်းထားတဲ့အသားရည်မှုချက်ချင်းမမိနိုင်နဲ့အောင်ဆိုးသူနဲ့ဇေယတို့မှလည်းအဝေးစားဝယ်လင်တော်စိုက်မှာနမူနာချစ်ဆဲသောအယုံမှာအင်းကြီးပေါင်းမိကိုသာရွေးဝေးရသူတွေစိုက်ကလည်းခလေးစိုက်လည်းမဟုတ်လူကြီးစိုက်လည်းမဟုတ်စိုက်ပြတ်တွေအယုံစိုက်တွေတခါပစ္စမန်နဲ့ကိုမျိုးကလည်းအတန်ကအတိသားတယ်ပစ္စမန်အတန်ကမောင်းခွဲကိုတန်တုံးနဲ့ချစ်တဲ့တန်ကိုမျိုးကလည်းစကားပြော၍မရစကားပြောလိုက်သည်နဲ့ဒီမေကွန်ဘသူမေကွန်ဆိုတော့ချက်ချင်းသိနိုင်တယ်။နောက်မျိုးကိုမျိုးမျက်လုံးဒီမျက်လုံးကလည်းထူကြတယ်။အရွယ်စားကတလုံးတစ်လုံးကိုကောက်သီးလောက်ရှိပြီးအပြင်သို့ကောက်သီးရွယ်ပြူးထွက်နေသေးတယ်။ရှီသူအောင်ကတမျိုးစကားပြောရင်ချောင်းမှန်းတာနှာမဟုတ်တာမလုပ်လျင်ပြောလို့မရ။ကျွန်တော်ကတော့ဘာမှပြောစရာမရှိမျက်နှာတစ်ခုအုပ်လိုက်လျင်စန်းနာအလုံးလဲမရောအရက်လဲမရောဟိဟိထို့ကြောင့်တေချာကွက်ချစီမံပြီးဇေယဆက်သွယ်ခြင်းကိုစောင့်နေလိုက်တော့တယ်ငွေရပေါက်ခြောင်တော့မှာကိုပြောင်ကြီးတစ်ဖက်လာလို့ရပြီဇာနေတိုက်မှာတယောက်တည်းတယ်လီဖုန်းသီးသီးဝင်လာတော့အတွင်းစကားကြောင့်အလုံးတကြွသွားတယ်နောက်ချင်းချင်းတယ်လီဖုန်းနဲ့ဆက်သွယ်ပြီးကဲအလုံးကိုစီစဉ်တဲ့ကိုလာကြသတိကြတဲ့တိုက်ရုံငန်းရှိမှာအလုံးစုပြီးတခါတည်းဝင်တိုက်မယ်အလုံးတက်ကြွနေကြတယ်ငွေရပေါက်ချောင်းမိကိုဤသို့ဖြင့်သတိကြံတဲ့ရှိသူဥစွာရောက်ခဲ့ရလေတဲ့ဟဲ့ဘလုတ်တို့ဘာကြီးလဲဇာနေတဲ့အောင်ပြေးဝင်လာတော့လူလူကြီးနှစ်ယောက်ကိုမြင်တော့လန့်အောင်မိတယ်
အသေးစားကြီးမှကြော်တီဟာနဲ့လွမ်းဝင်နိုင်အာဘလို့ဖြစ်ရတယ်ဗျာမင်းတို့ပဲပြောရလေဖြူအောင်လုပ်လာဆိုအဲ့ဒါမိမမိတ်ကကိုခိုးမရတာနဲ့ထုံးတိုးဝယ်ပြီးတော့တုတ်လာတယ်မှန်ပေတယ်ခြေစကောင်းဆုံးထုံးတိုးလာတော့ကြောင်းနှစ်ယောက်လုံးဖြူဖွေးနေတယ်ရှိတာလုပ်လာတာဆိုတော့ဘလို့မှအပြစ်ပြောလို့မရထိုးစင်တစ်ခွက်ခွက်စားရတော့ဒေါက်ဖနာတန်တရားရောက်စီကများဒီသတင်းပေါကြားပြီသားဟုလို့စိတ်နဲ့ထိတ်ထိတ်ကြည်လိုက်တော့အောင်ဆိုးသူနဲ့ဇီယာမြက်ခိုင်းအရက်တွေကမြင်လာသလိုကလမ၆တက်ရတာအဆင်ပြေလို့မိမဒေါက်ဖနတ်တွေခိုးစီးလာတာဟိဟိနှစ်ယောက်လုံးကမိမစီဒေါက်ဖနတ်များနဲ့ဒေါက်ဖနတ်စီးလိုက်တော့ဖင်မာကောက်လာသေးအောင်သိမ့်မကြပါဒရုံတုံးနဲ့နယံကိုတိုက်ပြီးဝင်လာတော့အတန်များလူတယောက်ရင်းနေနေမြင်မှုသောမျက်နှာသို့တော်မျိုးလုံးလေးကမှေးနေတယ်တရုတ်မှာမျိုးလုံးမျိုးကိုမျိုးလားသူတို့ကပြုံးပြီးဟုတ်ပါဗာလဲအံ့ဩနေလားတကယ်အံ့ဩတာဗျမျိုးလုံးကဘယ်နဲ့မှေးသွားတာလဲမျိုးကိုမျိုးနှိမ့်ဆိုင်စွာပြုံးပြီးအဲ့ဒါမျက်ခုံပေါ်မျိုးလုံးပုံဆွဲလာတာဟောဒီမှာအပြူးအမလေးဗျဗာကြီးလေမျိုးလုံးပွင့်များလိုက်တော့သူတို့ကိုအပြူးကြီးကိုမြင်ပြီးလန့်အောင်မိကြတယ်သူကမျိုးလုံးပြန်မှေးလိုက်တယ်မျက်ခုံပေါ်ရေးထားသောမျိုးလုံးမေးလေးပြန်ပေါ်လာတယ်ယခုမှစဉ်းစားမိတယ်မျက်လုံးမေ့ကြအောင်ဆောင်၍မျက်လုံးမေ့ခဲ၍ခုနကနေရံတွေကိုဝင်တိုက်သံဒရုံဒုံချနေရခြင်းပဲအပြူးနဲ့အမေနှမျိုးခံစားလို့ရတာပေါ့သူတို့ရက်ကိုဥမျိုးနေသေးတယ်သိမကြပါရှီသူအောင်ကိုမျိုးနဲ့ပစမန်တို့ဗဇက်ကိုဝစ်ဆိုပြီးပလတ်စတာနဲ့ပိတ်၍ရောက်လာကြတယ်ကဲလူဆုံးပြီတယောက်မှမားစီနဲ့နော်ခူရောက်တာနဲ့ဟုံနိုင်ကျေးဝင်မယ်ကဲရုပ်ဖြတ်ကြအောင်အလုံးပါလာသောလုံကြီးမျက်နှာပေါ်အုပ်စီးလိုက်တယ်။ငကိုပြောင်ကြီးများမို့မျက်နှာတွေလုံသွားကြတယ်။ဟိဟိ။လောင်းဝိနိုင်နဲ့ကျော်တီဟာမှာတကိုယ်လုံးထုံးထုတ်ခဲ့သောညာထူထူကကိုမေ့ကြံရည်၍ထူနေရကွက်ကလေးသာစားရွေးမကုန်ပဲခြံထားရခဲ့သောကောက်လိုင်းတိမို့အသူလိုမဲကြံခဲ့လေတယ်။ကဲတင်းနဲ့သုံးဆိုဝင်မယ်။သုံးတင်းနဲ့ကစားမိပဲသုံးဆိုတာနဲ့ပြေးဝင်သွားတော့မနေလိုက်ပြီးတော့ပြေးဝင်သွားကြတယ်ဒုံဝုံးဟဲ့ဘာကြီးလဲကတနေ့သူကကိစ္စမရှိမျက်စိမေးချင်အောင်ဆောင်ပြီးမျက်ခုံပေါ်မျက်စိပုံဆွဲရတော့မျိုးကိုမျိုးဟာနေရာစုံကိုဝင်တိုက်သဖြင့်အခန်းတွင်တယောက်တည်းရှိသောတကြီးကထားကုန်တယ်တယောက်မှမလုံနဲ့တယောက်တည်းရှိရပါကွယ်တယောက်တည်းရှိရင်အဲ့ဒီမလုံနဲ့တကြီးဇဝေဇဝါနဲ့လိုက်ကြည့်တယ်စာမူလာပို့လားဓမ္မလာတိုက်တာဓမ္မလာတိုက်တာဗျာတကြီးဇဝေဇဝါနဲ့တယောက်စီကိုလဲကြည့်ရဲ့ဓမ္မလာတိုက်တာဒေါက်ဖနတ်နဲ့အောင်စိုးသူနဲ့ဇယားစည်းလာတော့ဒေါက်ဖနတ်ကိုမြင်တော့အံ့အားတင်သွားတယ်အောင်စိုးသူကတော့ခရစ်တင်ပဲဒေါက်ဖနတ်ကအရက်ပူတာလူသိမှာဆိုလို့မိမစီကခိုးစည်းလာတာဗျာဟာဘယ်နဲ့လဲမြင်မိမို့လားအဲမြင်မိမို့လားတကြီးဇဝေဇဝါဖြစ်သွားဝင်ရတယ်ပြီးမှအတန်ကစစ်ကလေးအောင်စိုးသူရဲ့နာမည်ပြောအတန်နဲ့တူလိုက်တာပဲနဲ့ကြက်လေးရမှာလဲအောင်စိုးသူပြအောင်စိုးသူအောင်စိုးသူထရောမှာအောင်စိုးသူမှားသွားမှန်းသိပြီအေးဘယ်ကအောင်စိုးသူလဲဘယ်အောင်စိုးသူမှမသိဘူးကျုံနာမယ်ကျုံနာမယ်အေးငါနာမည်ကဘာလဲဟိကောင်အရေးကြီးပေးထားသောနာမည်ကမေ့နေသေးတယ်ဒါကိုခေယောင်ကျွန်တော်ကခေါင်းကုတ်ပြီးပြောင်ကြီးတော့ပါတယ်တာလုံလားပူမူလားဒါကိုနဗိနာကလူများကတာလုံကငါပူမူကသူအဓိပတိတင်တယ်အဓိပတိကငါပါဟာအရေးတယ်စကားများနေရသေးတယ်။နောက်မှအောင်စိုးသူကအဲမှတ်မိပြီ။ရဲရဲပြောင်ကြီးကရဲရဲပြောင်ကြီးမသိရင်မှတ်တာ။ဟာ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 ။တကြီးခေါင်းကုတ်သွားတယ်။ရဲရဲပြောင်ကြီးနေသက်မောင်အခုလာတာကစာမူလာပို့တာ။အဲဓမ္မလာလိုက်တာလို့ပြောပြီးသားကိုဓမ္မကဓောက်ဖုန်းနဲ့ဒါကရက်ပူတာလူမြင်သွားရင်အောင်စိုးသူနဲ့ဇီယာမန်းသိတော်မှာဆိုလို့အဲအဲအဲ့လေရဲရဲပြောင်ကြီးနဲ့မဟာပြောင်ကြီးမြန်သိတော်မှာဆိုလို့အဲအဲ့ဒါဘယ်လိုပြောရမလဲပေါ့နော်။ခိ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 ပါနော်။အောင်စိုးသူနဲ့တော့အလုံးဖြစ်တော့သူကတောက်တက်သူသာဖြဲချောက်ရတာသူ့ကိုပြန်ဖြဲလို့ကတော့ပြဲပြီသားမယ်ဒါကိုရိပ်မိတော့ပစ္စမန်ကသူ့ပါဇက်ကပလတ်စတာကိုဆွဲဖြုတ်လိုက်တယ်ပါဇက်တွင်မှမိမထိုးထည့်ပြလိုက်တော့လက်နီးစုပ်တွေထွေးကြီးထွက်လာတယ်နောက်သူကအခမ်းအနားမှုလုပ်နေကြမှုအကျင့်ပါကချောင်းဟင်သူကခမည်းကိုဖြဲချောက်နေတာမဟုတ်ဘူးတကယ်လို့မှသူ့တန်ကြသည်နဲ့တကြီးကရဲကြော်မြင့်တင်တယ်ရဲကြော်မြစ်ခေါ်ပစ္စမန်ဒီရင်ရှူရူရှန်းဖြစ်သွားပြီဘယ်ကရဲကြော်မြစ်လဲရဲကြော်မြစ်လည်းမသိဘူးပစ္စမန်ဒီရင်လည်းမသိဘူးဟဲ့
ပြောပြီးမှမှားသွားမှသိပြီးပါလာသောလက်နီးစုပ်ကိုပစံထဲထိုးတဲ့ပြီးပလာဇာနဲ့ပြန်ပိတ်ထားလိုက်တယ်။ခြေရင်မကောင်းတော့မှန်သိရတွင်ကိုမျိုးကသူ့ရဲ့ပလာစတာကိုဖြိုးလိုက်တယ်။ထူဆန်းတယ်။ပစံထဲမှာသူမိမ၏ညဝက်ကာဝင်ကြီးတစ်လုံးနဲ့ထွက်ကြလာတယ်။ကာဝင်ကိုပါဖြန့်ပြနေသေးပြီးအားလုံးကြောင်ကြည့်နေမိတယ်။နောက်မှသတိရပြီးဒီမိမကတော့ကွာခလေးနီးထဲပြီဆိုတော့ဆိုကတူတရပြန်ခောက်သေးတယ်ပြီးမှသူမေကွန်းကိုစားလိုက်သည်တကြီးကဆန်နေစင်းမှာကြာပြီဆိုတော့အတွေ့အကြုံလည်းရင့်ပြီပေါ့ဆန်နေစင်းပေါ်မှာဖျက်ဆန်းရတဲ့အခါမှာချိုမင်နာရီရောခါတိတာရီရောတွေ့ရမှာပဲအဲ့ဒီလိုတွေ့ရတဲ့အခါမှာပျော်ရွှင်မှုရှိရင်ဘာကြောင့်ချစ်ကွဲမှုရှိရင်ဘာကြောင့်လို့ထင်လဲကိုမျိုးမြန်မာစာမေကွန်းလိုပဲတကြီးတစ်ချက်တောက်ခေါက်လိုက်သည်နဲ့ကိုမျိုးမှရင့်ပြီသူမကောင်ကိုပါဇက်ထဲကိုပြန်ထိုးတက်လိုက်ပြီးပလာစတာနဲ့ပြန်ကတ်ထားလိုက်တယ်။နောက်ရှီသူအောင်ကိုလှမ်းကြည့်တယ်။ရှီသူအောင်ကပလာစတာကတ်ထားသူပါဇက်ကိုသူ့လက်နဲ့ပြန်ပိတ်ပြီးခေါင်းခါပြားတယ်။သူပါဇက်ထဲမတော်တရော်ဘာဆုပ်ထားမှမသိ။အားလုံးအစီအနေမှန်မှန်သိ၍မျိုးကိုမျိုးရှစ်တက်လိုက်တယ်။ဒုံမျက်ခုံပေါ်မှာမျိုးလုံးပုံကိုအသားပြထား၍မျိုးစကြီးကခုံဆောင်နဲ့ဝင်တိုက်တယ်။အာလာလာရုတ်တရက်နာပြီးမျိုးလုံးဖွင့်ပြီးတော့တကြီးမှအာအာတင်သွားတယ်။ဟာနှလုံးမြူမျိုးကိုမျိုးရိပ်မိပြီးသခြင်းမျိုးလုံးပြန်မိတ်လိုက်တယ်။ဗမာပြူလို့လေမိမိလေးမှန်မိတယ်။မျက်ခုံပေါ်ဆွဲထားသောမျိုးလုံးမိမိလေးပြန်ပေါ်လာတယ်။ဟင်ခုနကခုနကမျိုးလုံးကြီးကခုနကမျိုးလုံးကြီးကအိုးပြောရမှာရှက်ပါတယ်လေဟိဟိသူကသာသူရှက်ရည်တယ်။ဒါတော့တကြီးကနေပါဦးခုနကအပြူမျိုးငါဗမာတွေ့ဘူးပါလေနှလုံးပြူတဲ့ပြူတွေ့ခဲ့ပါတယ်မျိုးကိုမျိုးလည်းမနေနိုင်တော့မျိုးလုံးကိုပိတ်ထားတော့ဘာမှလည်းမမြင်ရသေးပဲကိုဒါကြောင့်မျိုးလုံးတစ်လုံးကိုဖွင့်ပြီးဗမာနှလုံးပြူလို့လည်းတစ်လုံးနဲ့ပြူတာတစ်လုံးပြူဟဲမျိုးလုံးတစ်လုံးကလူဒီထက်ပိုပြူပြီးတစ်လုံးကလူဒီထက်သေးမြောင်းနေ၍တကြီးအံ့အတင်သွားတယ်ဒီလိုတစ်လုံးပြူတစ်လုံးမျိုးဘသူမှမတွေ့ခဲ့ဘူးကိုမျိုးလုံးစစ်ကပြူမျက်ခုံပေါ်ရေးထားသည်ကအမေတူဖီကြီးဒီမှာသူတို့ဘက်ကတကယ်ဘိုင်ပြတ်နေလို့ဒီမှာလာတိုင်းနေတာနေယုံဒီမျက်လုံးညောင်းလို့ပြောင်းလာလို့မဆိုပါမျက်လုံးကိုပြောင်းမိလိုက်တယ်ဟဲမျက်လုံးကနောက်တစ်ဘက်ပြူပြီးနောက်တစ်ဘက်ကမေးနေပြန်တယ်သူမျက်လုံးကိုသတိပြောင်းနေကျွန်တော်တို့ချင်းချင်းပဲအံ့ဩလုံး၍ငေးနေရတယ်အဲ့ဒါရှိတာကုန်ပြီမပေးရင်မသိတာရှိရင်မေးလို့ရမလားသတိကရိုးရိုးကြိုးကြိုးမေးတယ်မျိုးကိုမျိုးရင်ကိုကော့ပြီးမေးနှလုံးပြူလို့မရဘူးလားဟမ်တလုံးစီပြူးနေရလို့လေမရဘူးတုတ်ကတလုံးပြူးပဲတလုံးပြူးမှမရရင်6လုံးပြူးဘယ်ဟာပြူးတော့လဲဒူကောင်ကနှလုံးပြူးမျိုးလုံးကနှလုံးပြူးနောက်နှလုံးပြူးကနောက်နှစ်ပြူးကအေးကိုဘသာကိုစဉ်းစားကြည့်ပါနေဦးမျိုးလုံးညောင်းလာပြီဒီဘက်ကိုပြောလိုက်အောင်မဟဲအခုပြောင်းမှာအပြူးပြောင်းမြန်တော့သူ့ကိုကြည့်ပြီးအားလုံးထံမှာအာမရိတန်မှာထွက်သွားရတယ်သူခင်ဗျာမျိုးလုံးနှလုံးကိုမှိတ်ထားရင်လည်းဘာမှမြင်ရနှလုံးလုံးဖွင့်လိုက်ရင်လည်းအဲ့ဒီမျိုးလုံးမြင်ရင်မျိုးကိုမျိုးမှန်သိသွားမှကြောက်၍တလုံးစီသာအသုံးပြုနေရခြင်းဖြစ်တယ်။နောက်ဆုံးဘလို့မှအခြေအနေမကောင်း၍ကျွန်တော်ကပင်ရှစ်ထွက်၍ကဲဘာမှပြောမနေနဲ့တော့ဗီဒီယိုဈေးဝက်လည်းပြက်ပြီးစာအုပ်တွေလည်းတန့်နေတယ်။အဲ့ဒီတော့ကိုကိုကြီးထင်တယ်။ဟုတ်ကဲ့အဲဟုတ်ဘူး။ကျုံနာမယ်ကအဓိကပြောင်ကြီး။ကျုပ်တို့ပြောင်ကြီးဖွဲ့ဘိုင်ကြလို့ဓမြတိုက်တာရှိတာကုန်ထုတ်။တကြီးမှန်ကြသွားတယ်ပြီးမှစားစရာထမင်းမို့တော့မရှိတော့လို့ရုံးပေါ်တက်နေတာပါကွယ်ပန်းဆောင်ကလေးများပူရှန်ရင်ထမင်းလေးပြန်ဝယ်ကျွေးသွားပါလားတသက်လို့ပဲစားတာပါကွယ်ဈေးပေါ်ပါလေသူစကားကြောင့်ကျွန်တော်တို့လည်းသဘောထားနူးညံ့သောအမှုပညာသမားဓမ္မများမှုတနာသွားပြီးကိုယ့်အိတ်ကိုနိုင်ကကျွန်တော်မှတော့200ပါတယ်ငါမှကားကားလေးခြံထားတာ50ရှိတယ်ကျွန်တော်မှလည်းမိမမသိအောင်ဖွက်ထားတဲ့900ရှိတယ်အားလုံးကြောင်ကရန်းနဲ့ပတ်စံများစုနေမိတယ်ဒါကိုဇေယျကဇာဝင်ပြီးဟာဘာလို့နေကြတာလဲဒါဓမြတိုက်နေတာဗျာဓမြတိုက်နေတာတနာစရာမလိုဘူးဘာမှမရှိရင်အာလုံးတိုင်ပင်ထားတဲ့အတိုင်းဇီယာကသကြီးလက်စွပ်ကိုမျက်စာပြစ်လိုက်သေးတယ်ပြီးမှတခွန်ချင်းပြောချလိုက်တယ်အဖေလက်စွပ်ချုပ်ဟင်ဓမြငါ့ကိုအဖေခေါ်တယ်သကြီးအန်အော်ဂျီစကားထူတော်မှဇီယာလည်းမှားမှန်းသိသွားပြီးရောချလိုက်တယ်ဟုတ်တယ်ကျွန်တော်ကဓမြကတိုက်ပြီးမဲ့ဗုဒ္ဓဘာသာမြန်မာလူမျိုးဖြစ်တဲ့အတွက်ယဉ်ကျေးတယ်မရှိကြတဲ့ကကိုယ်ထက်သက်ကြီးသူကိုအဖေခေါ်လာတာဒီတော့အဖေလက်စုပ်ကိုချုပ်ပေးအခုမချုပ်လဲကျွန်တော်အမွေခွဲတဲ့အခါချုပ်ပေးရမှာပဲဘာဓမြငါ့ကိုအမွေခွဲဦးမှာပြောရင်မလေး
မာရင်ပြောလေဖြစ်လာတယ်ဒါအောင်ငတိကမလျှော့ဟုတ်တယ်ကျွန်တော်ကဓမြသာတိုက်နေပြီမဲ့အဖေလို့ခေါ်မိအမွေလဲခွဲတယ်ဟိုးပြောနေကြတယ်အဖေလက်ဆိုသားအသာကြီးထုတ်လိုက်ပါတော့ကြနေကျွန်တော်လက်ပါပြီးဂရော့မိမှာဆိုလို့ဟင်ဓမြငေါ့ဂရော့ဦးမှာအင်းအဲငရေမကြည့်ချင်းလက်စုပ်ကိုအမြန်ထုတ်လိုက်ပြောတာပြောနေတာဘယ်သူမှလည်းဝန်မထုတ်ရဲတော်ကြတစ်ခုဖြစ်သွား၍အမှုကြီးနေ ਉਮੀ ဒါတော့တကြီးကလည်းရိတ်မိပြီဒီဒီလက်ဆိုတော့မလုပ်ပါနဲ့ကွာဒီလက်ဆိုကလေးကငါလက်တူအောင်ရေးပြီးဆုထားတဲ့စာမူကလေးနဲ့ဆုပြီးတော့ဝယ်ထားတာမို့ပါဒါလေးတော့ချမ်းသာပြီပါဓမ္မမဟုတ်ထမင်းလေးကြွပြီးပြန်ကြပါတသက်လို့ပဲစားမှာဆိုတော့ဈေးပေါ်ပါတယ်ဘာလို့ကြွရမှာလဲကို့မှာတော့စားစရာမရှိလို့ဓမ္မတိုက်နေတာအခုချုပ်မလားမချုပ်ဘူးလားပြောမချုပ်တော့ဘာလို့မှလဲပြောဟာတကြီးကရိတ်မိပြီးပို့ရွေးမာလာတယ်သူမချွတ်တော့ဘာတက်နိုင်မင်းနီတကယ်မချွတ်ဘူးလားပြောမချွတ်ဘူးသူကမာနေတော့ဘာလို့ရမှမသိဇွဲဘော်ကိုဝေ့ကြည့်လိုက်တော့ဒဏ္ဍာရီစာအုပ်ဟုတ်ပြီဒါနဲ့အကြက်ကန်ရမယ်စဉ်းစားမိပြီအေးမချွတ်ရင်လည်းဟောဒီမာကြီးဆိုကသူ့ဒဏ္ဍာရီစာအုပ်ကိုဆွဲယူလိုက်တယ်ဒဏ္ဍာရီစာအုပ်ကျွန်တော်လက်ထဲမြင်တော့တကြီးမျက်နှာပြတ်သွားတယ်လက်စုပ်ပေးမလားဒီစာအုပ်ကိုမီးရှို့လိုက်ရမလားပြောတကြီးပို့၍မျက်နှာပြတ်သွားတယ်အေးအဲ့ဒါတော့မလုပ်ပါနဲ့ကွယ်ဒီစာအုပ်လေးကပဲမျက်ခိုင်မဆူဆိုပြီးဖော်ပြနေရတာအဲ့ဒါလေးတော့မရှိရင်အညာတော့ကင်မိပြီဒါကိုမီးမဆူစီချင်းလက်စုပ်ကူးချွတ်ပြီးကြားတယ်ကွာတာလုံးပြောင်းကြီးမီးချစ်ချစ်ဟုတ်တကြီးနှစ်ဖူးပေါ်မှာချွေးတွေထွက်လာတယ်တကယ်မီးချစ်ချစ်တော်မြင်တော့တပြင်းချတယ်ပြီးနောက်စာအုပ်ကိုကြည့်လိုက်လက်စုပ်ကိုကြည့်လိုက်လို့တယ်ပြီးမှလေတံပြပြနဲ့စာအုပ်ကိုတော့မလုပ်ပါနဲ့ကွယ်လိုချင်လက်စုပ်ကိုချွတ်လိုက်တယ်လက်စုကဝထားတာကြာနေပြီးကြက်နေတယ်မနှဲထူယူရတယ်လက်စုသာယူသွားကြပါဆိုကလက်စုကိုကျွန်တော်လက်ထဲကိုထည့်ပြလိုက်တယ်ဟေးပြောလိုက်သည်ဖြစ်ချင်းထို့ကြောင့်လက်စုပြရတဲ့ကျေးဇူးပဲနောက်မှပဲစာမူလာဖို့မယ်ဟင်ဓမြကစာမူလာဖို့မယ်ပြောရင်စကားကမှားပြီမို့ဇေယနီတိုင်းရောချလိုက်ရတယ်ဟုတ်တယ်ဗျကျုပ်တို့ကစားစရာရှိရင်စားရေးပြီးစားစရာမရှိမှဓမြလိုက်တာကဲပြောင်ကြီးဖွဲ့နောက်ဆုံးဆိုကတကြီးထမော်မီဇာနယ်တိုက်မှာတုံးမှုနဲ့ပြေးစင်လိုက်ကြတယ်ရမကဆိုင်တွင်ကိုလိုရက်ကိုစမြုပ်ပြန်ပြီးတကြီးလက်စုကြီးကိုစစေးကြီးကအရသာခံနေကြတယ်ဓမြကလည်းတခါမှမတိုက်ဘူးတော့ပြောစရာစကားကမကုန်ကြာလာတော့ကဲဒီတိုင်စမြုပ်ပြန်နေတော့ပြီးဘူးဒါကိုရောင်းပြီးဝေစုခွဲရအောင်ဒီချိန်ဆိုရင်မိမမျှော်နေလောက်ပြီမိမကိုဆယ်မှန်ပဝန်းကျင်ကွာဝေးမှစကြောက်ရတော့ကြော်တီဟာကလော်စော်တယ်ဟုတ်တယ်ညာလဲနှက်ပြီဆိုတော့အင်ပြန်မှုလိုပြီတယ်လီဖုန်းထဲကမိမတန်ကြလိမ့်မင်းကြောက်ပြီးတိုင်တော့ပြေပုံပြီးယူသေးသေးဖုန်းပြောရတော့ကိုမျိုးကထောက်ခံနေအဲဒါဖြင့်ဒါကဝန်ထမ်းသူဖုန်းဆက်ကွာမမြန်ပြရှင်းတာပေါ့ခက်ပြပြအောင်ဆိုးသူရဲ့စကားကျွန်တော်သိတယ်ဘူးတုဒ္ဒများသောကိုမျိုးမှပင်ဖုန်းဆက်တယ်ဟယ်လိုကိုကျော်သားလားပစ္စည်းတစ်ခုရောင်းနေလို့ခင်ဗျလာကြည့်ပြပါဦးပန်ဆူရန်ဂုံဒရနာမှာသူ့ပိုင်လူကိုဖုန်းဆက်လိုက်တယ်သူကပစံပြတိုင်းမိမနကယူပေါင်းရောင်းနေကြကိုအတော်ပဲသူက36လနဲ့မှရောင်းနေလို့ချက်ချင်းလာခဲ့မယ်တဲ့ငွေကတော့လိုလဲခဏစားအောင်တဲ့အားလုံးပြောသွားကြတယ်ငွေရပေါက်တွေ့ပြီကိုသိမကြပါကိုမျိုးပြောသောသူရောက်လာတယ်ဘာကိစ္စများလဲကိုမျိုးရာလော်ရကြီးကြောင်မြတ်ကျွမ်းချင်းကုကျော်သားကဆိုတယ်ဒီမှာဗျကျွန်တော်ပစ္စည်းတစ်ခုရောင်းနေလို့ဘလောက်တန်လဲကြည့်ပြပါအောင်ကိုကျော်သားဆိုသူကလက်စုပ်ကိုဆွဲယူပြီးတစ်ချက်ကြည့်တယ်ပြီးနောက်ပြန်ချပြီးကိုမျိုးရာခမရသိမ့်နောက်တာပဲအားလုံးမျိုးလုံးပြူသွားကြတယ်ဘာဖြစ်လို့လဲအားလုံးယူမေကိုကျော်သားတပြင်းချပြီးခမရဟာအတူကြီးပြဘာအားလုံးပါဇက်ဟောင်းသားနဲ့ပြော့ကြသွားတယ်ဤများလောက်နဲ့စိတ်နာတင်သည်သို့သောစိတ်မနာနိုင်သည်နောက်တစ်ပတ်လှဲတစ်ပတ်ဇာနယ်ထွက်မှစိတ်နာမိတယ်ဇာနယ်တွင်ရေးထားသည်ကတနေ့ညဇာနယ်တိုက်တွင်တယောက်ထဲအေးလူလူရှိနေစဉ်လူ၉ယောက်ရောက်လာပြီးဓမြလာတိုက်ခုခံရင်လဲကောင်းလေးတွေနာကုန်မှာဆိုရသူတို့ခင်ဗျာစားစရာမရှိလို့လောက်ကြတာဟူ၍ဂယုဏသက်ဘသူတွေလဲဆိုတာသိတော့လဲတနာစိတ်နဲ့နှုတ်ပိတ်မိနောက်ဆုံးတနာစိတ်ဖြစ်တာမိဘဘိုးဘပိုင်းနဝရကိုယ်တော်လက်စုပ်ကြီးကိုချုပ်ပေးလိုက်တံဘိုးကြီးမှန်းသည့်သို့တော်လူငယ်တို့ဤကျင့်ကပိုတံဘိုးကြီးသည်မဟုတ်လားလက်စုပ်ကိုရောင်းချ၍စားကြပါစေအဆင်ပြေပါစေမေတ္တာဖို့ဘယ်ပစ္စည်းမှမမြဲတည်ရင်ပြီးပြီးတည်ရင်ပြီးပြီးရှိရင်ဆွေနောင်တော်များချစ်ခင်သမှုနဲ့ကြည်စေပါသည်ပြုံးတော်မူ
သူမပြောင်းရွှေ့လာပြီးသုံးရမြောက်သောနေ့တွင်ကျွန်တော်အလုံးသူမကိုစတင်သတိထားမိခြင်းဖြစ်တယ်။သူမဤတော်ဟာကျွန်တော်လက်ထိုင်နာကလက်ဖိတ်ဆိုင်ကျွန်တော်တို့ထိုင်ရဆိုင်နဲ့မျက်နှာချင်းဆိုင်တခန်းတွင်အခြေချနေထိုင်သူဖြစ်တယ်။ဘာလို့လို့ဒီကိုတိကျမသိရတော့လဲ။တန်းပြန်သောရုပ်ရည်ပြီးရသောအနေထိုင်ကြောင့်ရက်ွက်ထဲမှာလေးစားခြင်းခံရသူဖြစ်တယ်။သူမသည်လည်းထိုရင်ကိုစတင်ပြောင်းရွှေ့လာပြီးမကြခင်သုံးရမြောက်နေ့တွင်သူတို့ရင်ရှည်လက်ဖိတ်ဆိုင်ထိုင်သောကျွန်တော်တို့ပါဝင်ပုရိသတော်များများသတိထားမိနေပြီ။သူမကိုချောသည်လာသည်ဟုတော့ကျွန်တော်မဆိုလို့မိသူမှလည်းမသတ်မှတ်ပါ။အသက်လည်းတိတ်ငယ်လာသည်မဟုတ်အပြိုကြီးဟုပင်ဆိုရပါမည်။30အောက်ထက်တော်ရှိမည်ထူကြတာကသူမ၏ခန္ဓာကိုယ်အချိုးစားပင်။သူမ၏ခန္ဓာကိုယ်အချိုးစားကိုဥပမာပြရလျင်မြောက်ကလာမှဆံပြစည်းထိပြည့်စွဲနေသော61လိုင်းချက်ပလက်ကားကြီးနှင့်တူသည်ဟုညွှန်ဆိုရမည်။မြားကတော့ထိုချက်ပလက်ကိုဘိုက်ဘူးဟုခေါ်ကြပါတယ်။သူမသည်လည်းချက်ပလက်ဘိုက်ဘူးကားနဲ့တူသည်ပြင်ထိုကားများတိုင်းဘော်ဒီဥတည်နေရာကတနေရာ၊ဘိန်ဥတည်နေရာကတနေရာခန္ဓာကိုယ်မှာလွန်စွာအလိုင်းမင်းလွှဲနေပေးသည်တယ်။ကျွန်တော်တို့ကလည်းသူမလမ်းလျှောက်တာမြင်ရင်61ကြီးထွက်လာပြီဟေ။လမ်းဖယ်နေကြဘယ်ဥတည်လို့ဘယ်တော့မှမသိပဲဝင်းတိုက်မိနေကုန်မယ်ဟုအမြဲတစေနောက်ပြောင်တတ်တယ်။သူမသည်ကျွန်တော်ပြောသည့်တိုင်61ဘိုက်ဘူးခေါင်းတို့ကြီးဖြစ်တယ်။ gain အင်းများလောက်မလဖသူကိုဘာကြောင့်လူတွေစိတ်ဝင်စားကြလဲ။အပြုံးဖြစ်တယ်။သူမ၏မျက်နှာခန္ဓာကိုယ်အသွားလာဘာမှမလဖပါပဲ။သူမ၏ပြုံးကတော့လွန်စွာနှစ်လိုပဲရှိသည်ဟုပင်ဆိုရပါမည်။ထိုပြုံးသည့်သူမ၏ခန္ဓာကိုယ်ပေါ်တွင်ပေါက်ရောက်နေသောကြောင့်61ဘိုက်ဘူးခေါင်းတို့ကြီးဂိတ်ကထွက်ကလေးကလူပြည့်၍မော်တော်ကားပြုံးပြုံးနေသည့်နေ့ပင်တူနေသေးတော်တယ်။မိတို့ပင်ပြည့်စေသူမသည်အမြဲတစေပြုံးနေတတ်ခြင်းပင်ဘယ်ချိန်ဘယ်ခါကြည့်ကြည့်သူမ၏ခေါင်းတို့ပေါ်တွင်ထိုးပြုံးကိုမပြတ်မရင်တွေ့ရမည်။အေယာထားလဲပြုံးထမင်းစားလဲပြုံးအပြင်ထွက်လဲပြုံးအိမ်ထဲနေလဲပြုံးအမြဲတမ်းပြုံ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 းနဲ့သူမကိုကြည့်ရသည်မှာလွန်စွာစိတ်ချမ်းသာစရာကောင်းတော်တယ်။နောက်မှသိရသည်မှာအိမ်နေလင်လဲပြုံးနေသည်ဟု၏။နောက်ထပ်ထူးခြားချက်တစ်ခုမှာသူမသည်မနက်မိုးလင်းအရာမှာနိုးပြီးလျင်အလုံးမသွားခင်စကြာကျွန်တော်ထိုင်နေကြလက်ဖိတ်ဆိုင်တွင်နေစဉ်မပြတ်မရွံ့ပြုံးဆဆနဲ့လက်ဖိတ်ရည်လာတော့တခြင်းပင်လက်ဖိတ်ရည်တောက်လင်းလဲစားစရာဘဲခါမှပြောင်းစားလည်းမရှိဤကြဝေးချောင်းသာလက်ဖိတ်ရည်နှိပ်၍နေစဉ်နှစ်နှစ်ချက်ချိုင်ငုတ်ကိုက်စားတတ်ခြင်းပင်ဤကြဝေးကြက်တဲ့ပုံကတော့ထူးဆန်းလုံးသည်ဟုဆိုရမည်ပင်အဘယ်ကြောင့်ဆိုသောသူမတယောက်တည်းဤကြဝေးကိုနေနေချာချာစားရသည်မဟုတ်သူမ၏အောက်မှာညီမငယ်များဖြစ်သောကျွန်တော်တို့ခေါ်61ခေါင်းရှိအနီအစိမ်းစသောညီမငယ်၃ယောက်လုံးသည်ပင်နနက်လင်းသည်နှင့်လက်ဖိတ်ဆိုင်တွင်ဤဇာဝေးတယောက်ချောင်းနှင့်စစ်ခင်ကြတယ်မိတ်ဆွေရိုးသားစွာစဉ်းစားကြည့်ပါနနက်လင်းသည်နှင့်မျက်နှာကြီးပြုံးပြီးဤဇာဝေးမြုပ်နေသောဗျူကြီးကိုမြည်သူကစိတ်ဝင်စားပဲနေနိုင်အန်ဤလူကိုစိတ်ဝင်စားအောင်ဤကြွေးဆွနေသောနှကန်းပြုံးကြီးကိုတော့စိတ်ဝင်စားတယ်။ကျွန်တော်စိတ်ဝင်စားတယ်။ကြော်ကူကကြိုက်တယ်။မျိုးမြထုံကအသေးဆွဲတယ်။ထုံနိုင်ကရလျင်ခိုးပြရန်ကြံတယ်။ဘာမဆိုင်ညာမဆိုင်ကလေးနှစ်ယောက်ပေကျွန်တော်ကိုပင်သူမကိုရလျင်ယခုလက်ရှိပေါင်းသိနေသောဘိုက်ဘူးခေါင်းတို့ကိုဝါ၍မော်တော်ကားပြုံးပြုံးနေသောထိုဘိုက်ဘူးခေါင်းတို့နေပင်ပေါင်းသိလိုက်ခြင်းကြောင့်အာရီတွှဲရွှဲနဲ့ပြောတယ်။ gain ကျွန်တော်အတိန်ထဲမှာတင်ချောင်းယောမပြိုင်ပြီးကြိုက်ကြသည်ဆိုတော့သူမ၏ဤကြခွေးတက်ပြုံးမြင်းများလောက်ဆွဲဆောင်မှုကောင်းတယ်စဉ်းစားသာကြည်မြင်းများထိဆိုရသောမြို့မြထုံကအာသာပြေကားလိုက်စီတယ်တော်ကူကလက်ဖိတ်ဆန်ကြောင်ထိုး၍ညှိုးနေသောသူမျက်လုံးကိုကလဲကလဲလှုပ်ရင်ပြောင်းပူတယ်ထုံနိုင်ကတော့ရံမူလာလင်သူမရင်ရှိဂီတာပိုက်ပြီးဘာမဆိုင်ညာမဆိုင်ငါသမီးစာကြက်နေတယ်ဟစ်သေးတယ်ကျွန်တော်ကတော့သူမိမလစ်လျင်သူသမီးကြီးကိုမြှောက်ပေး၍မမလေးဟုခေါ်ခိုင်းနေထိုမှာတစဉ်ဆင်းနေကောင်းလျင်မမေလေးဟုပြောင်း၍ခေါ်ခိုင်းရင်ကြံထားတယ်ကဲအထုပ်ဖြေပြီကျွန်တော်ကတော့တမာရီပိုးမြလာလွန်စွာတမာရီမရှိတော့မျိုးလုံးကြီးနဲ့စိမ့်စိမ့်ကြီးကစားအုပ်လက်ဆောင်ပေးဘူးတယ်သူမကကျွန်တော်ကိုသီးပုံပြောနေနာမည်လေးတော့မှမကြားဘူးပဲအကြည့်တော်ဆိုတာကျွန်တော်ပဲလို့ပြောတော့သူမကစီရထရလာဟုပြန်မိပါတယ်။မိသူပင်ဖြစ်စီကမူထိုကလာ၌ကျွန်တော်တို့ရက်ွက်ထင်း၌61ကခေတ်စားဆုံးဖြစ်တယ်။ကျွန်တော်မှစား၍တကယ်ပြောတာဗျအင်ရှိလူအလုံးကလည်းတကြင်တညာနဲ့ကြိုက်ကြတယ်။တ
တယောက်ကလုံးလဲကြိုက်တယ်။သို့တော့နောက်ဆုံးတော့လေမိမရရင်ဘယ်တော့မှကန်စရံပါတော့ကျွန်တော်တို့အထီးကျန်ဖွဲ့ထုံးစံတိုင်းအထီးကျန်ခြင်းသာအဖတ်တင်ပါတယ်။ဤတွင်ရှင်းပြပါရန်။အထီးကျန်ဖွဲ့ဆိုသည်မှာတယောက်တည်းလဲအထီးကျန်ကျင်းရည်သည့်ဖွဲ့မဟုတ်ဘဲအမြဲတစေကျွန်တော်တို့အိမ်၌အထီးကြီးကျန်ခဲ့သောထုံးစံရှိ၍ထိုးသုံးလုံးသုံးလိုက်ရခြင်းဖြစ်တယ်။အိမ်ရှိလူဘသူကိုကြည့်ကြည့်အထီးကြီးပဲ။တရိတ်ဆန်နေဝင်ဝေးတော့လေအမားတွေအကုန်သေးတယ်အထီးကြီးကြံခဲ့တယ်။ဟောပြောရအောင်မယ်ရှက်လဲရှက်ပါတယ်ဗျာ။ဒီလောကတော့ဘယ်ကဘလို့မျက်စိလဲရောက်လာတဲ့ကြောင်မမှမသိဘူး။အိမ်ချန်စီဦးတော့မှဖေးကောင်လာဖို့သွားတာခလေးနှစ်ယောက်မွေးပါသွားတယ်။ကြောင်မကတော့မွေးပြီးပြပြောက်သွားတယ်မသိဘူး။ငါလက်ကလို့သတင်းကျွတ်လောက်သွားတာ။သူလောက်တာကြောင်မဟုတ်ပါဘူး။ဟိုသူ့ကလေးနှစ်ကောင်ကနေစရာမရှိစားစရာမရှိနဲ့ဆိုတော့အိမ်ထဲကိုပြေးဝင်လာတာ။ကိုကလည်းဩမိဘမယ်လေးတွေဆိုပြီးအစာတွေကျေးပြီးမွေးမိတယ်လို့ဖြစ်သွားတာပေါ့။ကြောင်လေးတွေကြည့်တော့အထီးတကောင်အမတကောင်ဝမ်းသာလိုက်တာပြောမနေပါနဲ့တော့။ဒီတခါတော့ငါတို့ရင်အမဝင်ပြီဟဲ့လို့ကြောင်ထီးကိုတော့နာမည်ပေးပါဘူး။ကြောင်မလေးကမှနာမည်ပေးထားတယ်။ဘိုက်ဘူးမာတဲ့။ဘိုက်ကလေးကစာတွေနင်းငံစားပြီးပူနေလို့လေ။မကြပါဘူး။သေပါရောလား။ဘိုက်ဘူးမမထင်နဲ့ဟိုထီးလေးကိုမာတော့ပြောလိုက်တာ။ခါတိုင်းဆိုရင်ယုံမွေးယုံမသည်ပူမွေပူမသည်အမကြီးသေးပြီအထီးကြီးကြံခဲ့တာကိုဒီခါတော့အမလေးကြံခဲ့တယ်ဆိုတော့ကြံဖန်ဝမ်းသာနေတာအင်းအကောင်တွေကလည်းဂယူးဆက်လိုက်တာပြောမနေနဲ့မလုံစဘူးလှုပ်ထူးပြီးကြောင်သာမှာရှာဝယ်ပြီးတော့ကြွေးပြတာဘိုက်ဘူးမဆိုတာလုံးတက်လာတယ်ဒါပေမဲ့ဘာကြလို့လဲတေးရထင်လို့လားမဟုတ်ဘူးတို့တို့လူတွေပဲစက်သေးသေးကုန်တာအရွယ်ရောက်မှသတိထားမိပြီးအထီးကြီးဖြစ်နေတာကြည့်အောင်အမလေးဆိုပြီးဂယူးဆိုင်မွေးလာတာဘလောက်အထီးကျန်လဲလို့အဲ့ဒီကလေးကအိမ်မှာဆိုရင်အဲ့ဒီကောင်မြင်တာနဲ့ကန်ထုတ်ကြတော့တာနေုံသူကလို့အထီးကျန်ခြင်းပေါ်ပါရမီရင့်သန်လာပါတော့ကျွန်တော်တို့ဖွဲ့မထူးဆဲဖြစ်တော့ကိုကြိုက်သူလင်းနောက်လိုက်ခြင်းဟူသည်သင်္ကန်းဆောင်ဟောင်းစာမျက်နှာတဲ့ထမှန်ဖွင့်လှစ်ခြင်းခံရသည်ဟူသာဆိုပေမည်ကျွန်တော်တို့ကြိုက်နေသက်လာပါတော့61ဘိုက်ဘူးမှာရက်ကွက်အတွင်းမှာကွန်ပျူတာစာစီမောင်းဝင်မြည်သည့်ငတိနဲ့နဘာကေဇာလက်ထက်ချင်းတို့ရောက်သွားရလေတဲ့။မောင်ကြီးကြိုက်လျင်လင်းနောက်လိုက်ရမည်ဟူသောလူဘဝအတွက်ချက်ကျွန်တော်ကတော့လူတဘာဝအတွက်ချက်လို့ကိုမှတ်ထားတယ်။မှန်ကန်ပြီးတကလားလူတွေထင်လို့ထင်ကြချင်တော်သွင်းရအောင်ပြီးတော့ပြန်ထွက်မှာပင်အနည်းတို့မင်္ဂလာဆောင်ခြင်းဟူသောအာဝဟဝိဝါဝမှုတွင်ကြာရပြန်လေပြီ။ကြံတော့ကတော့ကြံပြီးမရခဲ့သည်ရှိသောမရသူတို့ထုံးစံတိုင်းအသေးနာနာအကဲပါပါဖြင့်ငတုံးမှဟိုကောင်ကွန်ပျူတာရိုက်တဲ့ကောင်ကိုမှသွားယူတယ်ငါ့ကိုယူတော့ဘာဖြစ်မှာတော့အခုတော့သူတို့ကနဲ့သူလက်တို့အောင်ရိုက်စားပြီရောဒါနဲ့ပဲတန်တယ်ဟူသောစိတ်နာစရာတွေးများကိုပိုးမွေးသလိုမွေးပြီးအန်ကျိ၍မိုးချိုးကြီးကြီးဖြစ်ပါစေမကြေုံတမင်ကိုကချိန်လိုက်လင်းနောက်လိုက်သူများဤထုံနှလုံးမူကငါတို့ကတော့ဟင်းဆိုလှဲ့ကြည့်တဲ့စားတဲ့ကမဟုတ်ဘူးဟူ၍တစ်ဖက်လှဲ့၍သာမူထားရလေတော့တယ်အေးလေလက်ကြီးလေကိုကားမှမရတော့တာရက်ကွက်တွင်မင်္ဂလာပွဲချစ်ချစ်တဲ့ကျင်းပါစေပါမယ်ဆရာတို့ဖြင့်ကြွားရောက်ချင်းမြင်ပြပါဟုသောယမီရက်ဖစကားကြောင့်မဆားရတဲ့မဲကိုစီတွှဲွှဲဖြစ်အောင်ပြင်ဆင်ထားသည်ကိုစိတ်နနာနဲ့ကြည်ခွင့်ရရန်သရိုးသားဤပြုံးဖြဲဖြဲမျက်နှာနဲ့တွေ့လျက်ကျွန်တော်တို့ဒီကရင်မာလေးဟူ၍နှစ်ယောက်၏ဂရင်ကြီးကိုပြ၍တော်၎င်းကျွန်တော်တို့အဝတ်အစားတွေဗီဒီယိုကြီးရဲ့ထဲမှဟူ၍ဗီဒီယိုကြီးကို၎င်းကျွန်တော်တို့တော့ဒါပဲဟုအိဗတ်တယောက်စီသောအပြင်စင်များကိုအသေးနာစရာပြင်ဆင်ထားသည်ဖြင့်ကျွန်တော်တို့လင်းယူသားမွေးကိစ္စအားရှိအောင်ဦးတော်တော်ကိုမမတို့ကူညီပါအောင်ဟုအိဗတ်တယောက်စီသောမင်္ဂလာလက်ဖွဲ့ဌာနကြီးတစ်ခုကိုလည်းကြီးကြဲကြဲဖွင့်လှစ်ထားခြင်းဒီကိစ္စများမှာကုမ္ပဏီနိုင်သည့်ကိစ္စများဖြစ်တော့လေလုံနိုင်သူများကလုံတော့လေမူရီတာကမပွားနိုင်သူပါယူလေမင်းတို့ဘာသာမင်းတို့မနေနိုင်မထိုင်နိုင်ထဆက်ဆော့တဲ့ကိစ္စဘာလို့ကူညီရမှလဲလုံးမရသဖြင့်အိမ်တွင်ပုံနေသောရေသံဘူးတစ်လုံးကိုစလို့ဆန်တစ်ခုပေါ်တွင်ပါဆဲအသေးချထုတ်၍တသက်လုံးတော့ကုံအောင်တော့ရေတောက်တိုင်းခွန့်နေပါစေဟုစူးစောင်းမှုပြုပြီးတကလားရရရရပင်လှူဒန်းပေးရလိုက်လေတဲ့ဤသို့ဖြင့်ကျွန်တော်တို့ဤချစ်လာစွာသော61ဘိုက်ဘူးကလေးဟာကရုံးနောက်စရုံးပါဆိုတဲ့အတိုင်းသူယောက်ျားကရုံးကြီးသူယောက်ျားခေါ်ဆောင်ရာတကီတာမိသောရက်ွက်တစ်ခုစီသို့လိုက်ပါပြောင်းရွှေ့သွားကြောင်းသတင်းကောင်းကြားရလေတဲ့
ရက်တွေလတွေဘလောက်ကြာသွားစီတော့မသိကျွန်တော်တို့ဒီဆိုတော့လူမျိုးများကလည်းဓာမယဟိုဘက်လည်းမဲဟူသောခံယူချက်ကြီးမမရှိသူများပြီမို့သူမရတော့လဲရှားနိုင်ကြီးရှိသူလှဲ့ချင်ရင်ကာလရန်ရကြီးကိုမျက်ွယ်ပြုနေမိပြန်တယ်ဤသို့ဖြင့်မထင်မှတ်သောတနေ့သောခါသမယတွင်ယခင်တစ်ခါဆစ်လာစွာသောမှုချိုးမြချိုးမြတာတွေတိုးခဲ့ရသည့်ကျွန်တော်တို့၏67ဘိုက်ဘူကောင်းတို့၏ယောက်ျားမောင်ဝင်ရက်ွက်တွင်ပြန်လည်ရောက်ရှိလာခြင်းပင်ထိုနေ့ကထုံးစံတိုင်းရက်ွက်ကလေးရှိလက်ဖိတ်ဆိုင်တွင်ကော်ဖီမစ္စတာဘလင်းဟုကျွန်တော်တို့ခေါ်တွင်တဲ့ကော်ဖီမဲ့ဘလင်းတစ်ခွက်ကိုစိန်ကြကြထိုင်တော့ရင်ဒီနေ့တော့ဘေကောင်မလေးကိုပိုးရကောင်းရပါဘေကောင်မလေးဆိုလုတ်ကုန်အန်းဟုစိတ်ကူးရင်နေတော့ဗျုံးဆိုအနှင်းအတိရောက်လာခြင်းပင်ထိုင်မယ်နော်ဆရာယခင်ကလည်းသိခင်မင်သူမဟုတ်၍ကျွန်တော်အာဟာတင်သွားရတယ်။နေ့ကာလတန်ကြာကင်းကွာခဲ့သူမို့လဲမနေ့ပြန်စင်းစားယူရတယ်။ကိုမလဲတယောက်မကောင်တယောက်ပြောင်းပို့ခဲ့တာနင်းမှမနေကိုစင်းစားနေတော့မှပဲငတိကဇွဲဝိုင်းကိုဝင်ထိုင်နေလေပြီ။သူပုံကယခင်မြင်ခဲ့ရသလိုမဟုတ်လန်းဆန်တက်ကြွမှုများပျောက်ဆိုးနေပြီးသပင်များပင်ဖွာလန်ကျနေပြီ။နှုတ်နေုံကိုလူကဒီရင်ရှိရကောင်မလေးနဲ့ကွာလိုက်ပြီဟမ်ကျွန်တော်စကားဆက်လိုက်သည်နဲ့မောင်ဟေဝင်းဆိုသူမှာကြိုသိနေသည်လားအလင်းမြန်ဖြစ်ပြလိုက်တယ်။ပြီးနောက်ကျွန်တော်ကိုစကားမဆက်သေးပဲနောက်ဘက်ကိုလဲ၍လက်ဖိတ်ကြသေးတစ်ခွက်ကြိုက်များများစူကလှမ်းမှလိုက်သေးတယ်။ကျွန်တော်မှသာဒီလောက်သဘောထားကောင်းကောင်းနဲ့ပြုံးရည်နေတတ်တဲ့ကော်မလေးကိုဘာကြောင့်ကွာလိုက်တယ်လဲစဉ်းစား၍မရ။အရင်တစ်ခါတန်ရုံးစဉ်ရှိခဲ့ဘူးတော့လဲပါသဘော။ဒါကြောင့်နေစမ်းပါဦးကော်မလေးကဒီလောက်သဘောထားကောင်းပြီးအမြဲပြုံးလေးနေတတ်တဲ့မိန်းကလေးကိုကိုလူကဘာကြောင့်ကွာလိုက်တာတော့ကျွန်တော်မိကိုမောင်ဝေဟင်ကရှုပ်ပွားလက်စာသူ့ကောင်းကိုသူ့လက်နှစ်ဖက်နဲ့ခက်ကြမ်းကြမ်းထပ်ဖွားကငုံမလို့မျက်နှာပေးနဲ့အဲ့ဒီပြုံးနေတာကြောင့်ကွာလိုက်တာပေါ့ဗျာပြုံးနေတာကြောင့်ကွာလိုက်တာဟမ်ဘလို့သူ့ရဲ့ငုံမမဲ့ဖြစ်စကားကြောင့်ကျွန်တော်ဘလို့မှစဉ်းစားမရပို့ဖြစ်သွားမိတယ်ပြုံးနေလို့ကွာလိုက်တာတဲ့ပြုံးနေတာကွာစရာလားကျွန်တော်သူ့ကိုထမင်းမလို့လှုပ်တော့မှမင်းသူကအစကတော့ကျွန်တော်လည်းအဲ့ဒီလိုလေးပြုံးနေတာကိုအိမ်ကျက်တည်းရှိရဲဆိုပြီးယူခဲ့မိတာပဲယူပြီးတဲ့ခါကြမှာဟမ်မင်းရဲ့စတာမကောင်းဘူးကွာဆိုလဲပြုံးနေတာပဲဟေးငါရက်မူလာတယ်ဆိုလဲပြုံးနေတာပဲအတုံးမကြတဲ့ကောင်မဆိုလဲပြုံးနေတာပဲအဲ့ဒီပြုံးကြီးနေစဉ်ရဆက်မြင်နေရတော့ကျွန်တော်ကိုတယောက်သလုံးဖြစ်နေဘူးလားဗျဟမ်သူစကားကြောင့်ကျွန်တော်မျိုးလုံးပြူသွားရတယ်သူပြောတော့လဲဟုတ်နေတယ်လို့ကိုဘာလို့လို့ပြုံးပြီးကြည့်နေတော့နေရခက်စရာမဖြစ်ဘူးလားကျွန်တော်မှာဗျာနင်ဘာတွေသဘောကျနေလဲနေတိုင်းမိတယ်ဘာမှပြန်ပြောဘူးပြုံးနေတာပဲစဉ်းစားကြည့်လေထမင်းစားလဲပြုံးရေတောက်လဲပြုံးညရဝင်လဲပြုံးကျွန်တော်ကိုပြုံးကြည့်နေတာခံရမခက်ဘူးလားဆရာအဲသူရဲ့ငိုစံစကားကြောင့်ကျွန်တော်ပင်ဘာဆက်ပြောလို့ပြောရမှာမသိတော့သူပြောတော့မှလူတိုင်းကြိုက်တဲ့ပြုံးကအပြည့်ဖြစ်နေပြီကိုနောက်အတန်ကြာစဉ်းစားပြီးမှနှုတ်မင်းမျိုးသမီးကပြုံးမဲ့ပြုံးနေတာလားရည်ရောမရည်ဘူးလားကျွန်တော်မိလိုက်မှငတိမှာပုံငိုခြင်းလိုဟန်မျိုးနဲ့ရည်ရဲစရာတုံးဟာရည်တာကြားဘူးလေဘလို့တုံးဟာပဲရည်တာကြားဘူးလေဟုတ်လားသူစကားကြောင့်ကျွန်တော်အားအသင့်ပြီးမျိုးလုံးမြင်ပြူသွားရတယ်။နောက်သိကျင်စောပြည့်ဘယ်ဘလို့တုံးဟာအဲဘယ်တော့ကကျွန်တော်ရဲ့ကပောက်တီကပောက်ချာမိကိုဝင်းဟင်ကချက်ချင်းပဲငိုချတော့လို့မျက်နှာမျိုးနဲ့မင်္ဂလာဦးညမှာခိကနေတခါကြီးတယ်။နောက်အိမ်ကစပင်းလေးလေထိုးမရလို့လမ်းထိပ်ဆိုင်ကဘာကြောင့်ကလေးကျွန်တော်ဝယ်ပြီးကန်လာတာမြင်တော့ခိခနဲ့တခါကြည့်တယ်။နောက်ตาလေးတနေသားရွယ်။အော်ကလေးတော်ရမင်းကိုကျွန်တော်ကตาလေးကိုချီဖိตาလေးအဖေတူตาလေးဆိုတော့ကခိခနဲ့တခါကြည့်တယ်။အဲ့ဒီသုံးခါပဲကြည်တာကြားဘူးတယ်။မင်းကလည်းကွာသဘောကျအေးပျော်လို့ကြည်တာဖြစ်မှာပေါ့။ပျော်လို့ကြည်ရင်လည်းပူပလင်ကြည်ပေါ့ဗျာ။အခုသူကြည်တာကခိုးကြည်တာကြီးဟာခိုးတော့မကြည်နဲ့ပေါ့ဗျာ။နောက်ဘာဖြစ်လို့လဲကြည်တာလဲဆိုတော့မေးမရဘူးပြုံးနေတယ်အဲ့ဒါနဲ့ကျွန်တော်လဲတန်ရရဖြစ်လာရောဟာဒီသုံးခါလေးရည်မိတာတန်ရရဖြစ်စရာလားမင်းဟန်ကမဟုတ်တာတန်ရရဖြစ်စရာပေါ့ဗျကျွန်တော်နဲ့မညာရင်ကလေးကအီချာဝဲတစ်မျိုးပဲစားတာရဲ့နောက်အချိန်ကောင်းသုံးခါမှာရွေးရည်တာကိုဆက်ဆက်လိုက်ရင်တန်ရရဖြစ်စရာပေါ့မင်းဟန်ကမဟုတ်တာကွာတန်ရရဖြစ်ရင်လဲစုံစမ်းကြည့်ပေါ့စုံစမ်းတာပေါ့ဗျဟမ်စုံစမ်းနေဟုတ်လားသူစကားကြောင့်ကျွန်တော်ပိုစိတ်ဝင်စားသွားတယ်ထိုကြောင့်သိကျင်စောဖြင့်စုံစမ်းတော့ဗားတယ်လေကျွန်တော်မိကိုဘသူမှမသိစေချင်တဲ့ပုံစံမျိုးနဲ့ဘေဘီကိုဝေ့ကြည့်ကလေးစံတူတူဖြစ်သူ့တော်ကတွန်တီးဘက်ကရွာတရာကွာဗျလင်းလယ်မှုနဲ့ရန်ကုန်ပြေးလာတာဟဲထင်မှတ်မထားသောစကားကြောင့်ကျွန်တော်အံ့အားတင်သွားရတယ်ဒါကိုဝေဟင်မှပင်ဆက်၍
သူရောတယောက်ကြပါလူလိန်တွေမျိုးရိုးရှိတယ်ဟာမင်းဟာကလည်းကွာသူတော်လိန်မိမဲ့သူကလိန်ချင်မှလိန်မှာပေါ့မင်းသူ့ကြောင့်ရောမစုံစမ်းဘူးလားစုံစမ်းတာပေါ့ဗျာဘယ်နေမလဲဘာလဲလေသူကဘာလဲလေသူ့နာမည်ပြောလိုက်တာနဲ့ကျွန်တော်ကသိချင်းစိမ့်နဲ့အလင်းမြန်ထောက်ခံလိုက်တယ်တရွာလုံးပြုံးပြုံးပဲဟမ်ဟုတ်တယ်သူ့နာမည်ပြောလိုက်တာနဲ့တရွာလုံးဘာမှဆက်မေးလို့မရဘူးအားလုံးပြုံးနေကြတာဟာကွာမင်းဟာကလည်းကျွန်တော်လည်းလိုချင်တော့အဖြေမသိရရွေးတကူလုံးမင်းပြော့ကြသွားတယ်သိချင်းတဲ့အကြောင်းများကဝေးလေကြောင့်ပဲနဲ့ဘာမှမသိရပဲကိုဒါကြောင့်အဖြေတစ်ခုခုရလို့ကြညာဆက်မေးလိုက်တယ်တန်းနေပါဦးအခုမင်းနဲ့ကွာရှင်းလိုက်တော့ရောသူကဘာမှမပြောဘူးလားပြုံးပြုံးပဲဩဒီထိပြုံးနေပါသေးလားနော်ဟုစိတ်ထဲတီးမဲ့လိုက်ရတယ်ဒါကိုမောင်ဝင်းကရင်ပွင့်၍ဝါသွားရည်ထင်ရှီမာရင်းနှီးခွက်ကိုဆက်ကနေတော့ပြီးကဲတောင်းမယ်ဆရာကြီးဒီလက်ဖိတ်ကိုဆရာပဲရှင်းလိုက်တော့ဟုဆိုကဇဝဲဝိုင်းမှထား၍တလန်တလန်လှမ်းသွားပြီးမှနောက်ပြန်လေကဩဆရာမယုံရင်တာဂေတာကိုတော့ကြည့်ဒီအချိန်ဆိုသူတို့လမ်းထိပ်တစ်ပိတ်ဆိုင်မှာအီဂျာဝေးတစ်ချောင်းမြုံပြီးပြုံးနေမှာသေးကြတယ်ခုံကျွန်တော်ဗျာဒီချောင်းတွေကိုရှောက်ပြောဖို့ဘယ်တော့မှမစဉ်းစားခဲ့မိဘူးဖြစ်ခဲ့တာလည်းကြာပြီဆိုတော့ကိုဘသာကိုတော့မေ့တိတိတနေ့ကမှညီကောင်မောင်နှမဆိုတော့ဒီချောင်းပြန်ပြောမှပြန်ပေါ်လာတယ်မဟုတ်သေးဘူးဗျာအဲ့ဒီတော့ကချောင်းပြန်ပြောရရင်တိတ်တော့ကောင်းမှမထင်ဘူးကိုမှရှက်လုံးလို့ဘသူကိုမှပြောခဲ့ဘူးအခုမှလူဆုံးလို့ရှင်းပြတာပြောရမှာတော့ရှက်တယ်အခုဒီစာရေးရတော့မှရှက်လုံးလို့လုံကြီးချုံပြီးတော့ရေးတာမျက်နှာပူလုံးလို့ဖုံးထားတာလေစန္နာဘာဖြစ်ဖြစ်အေးရောကျွန်တော်ဗျာငယ်စဉ်ကတည်းကပဲဆိုပါတော့ဗောလီဘောကိုကစားခဲ့တာကိုနေရွယ်မှာလူကြီးတွေနဲ့ဒန်းတူကစားခဲ့ပြီးပြီ73နှစ်ရွယ်မှာကျွန်တော်မြို့နယ်လယ်ရေးစဉ်ဖြစ်ပြီးဌာနဆိုင်ရာတစ်ခုမှာယာယီခန်းနဲ့လာသာရနေပြီအဲ့ဒီရွယ်မှာလည်းကျွန်တော်ဗောလီဘောကိုတိုင်းနယ်ပြည်နယ်ပတ်ပြီးလက်ကစားနေပြီအင်တာနက်ရှင်နယ်ပြိုင်ပွဲကိုရန်ကုန်မန္တလေးနှစ်စဉ်တက်ကစားရခဲ့တယ်လို့ပြိုင်ပွဲနားတဲ့အချိန်တွေဆိုမြို့ပတ်ပြီးတော့စီးပွားရေးကစားတယ်စီးပွားရေးကစားရတယ်ဆိုတာဒီလိုပါသူကတယောက်ချင်းကနေပြီး၄-၅ယောက်ချင်းကိုကစားကြတယ်လမ်းမမြရင်တယောက်၃ယောက်တို့၃ယောက်၄ယောက်တို့စသဖြင့်သဘောတူညီမှုရှိရင်ရှိတယ်လို့ကစားခွင့်ရှိတယ်နောက်ပြီးသူကအင်တာနက်ရှင်နယ်ကစားတယ်လို့စီကန်းချက်မများဘူးအင်တာနက်ရှင်နယ်ကစားတဲ့အခါမှာဘောလုံးကို၂ဆင့်မထိရဘူးဘောလုံးကို၂ဆင့်မကန်ရဘူးပိုက်ပေါ်မှာဆွဲပစ်လို့မရဘူးလက်ဖွားနဲ့ပင့်မတင်ရဘူးစသဖြင့်စီကန်းချက်တွေအများရှိတယ်ဥပမာနောက်တန်းရောက်နေသူကဆယ်ပီစီးတဲ့ဝင်ပြီးတစ်ဖက်ကွင်းနဲ့ခုံပြီးရိုက်လို့မရဘူးစပေးဘောကိုလေထဲမှာမြောက်ပြီးမှပေးရမယ်လက်ဖျားတောက်လို့၂ဆက်ထိသွားတာနဲ့ဖောင်းကိုလက်ကပိုက်ပေါ်ကျော်လို့မရဘူးစသဖြင့်ပေါ့စီးပွားရေးကတော့အဲ့လိုမဟုတ်ဘူးလွတ်လပ်တယ်လီယိုမှာဆိုဘောလုံးအိမ်ပြန်ယူသွားလို့ရတယ်ဘောလုံးကိုပိုက်ဖန်ထားရင်ရပြီသဘောတူညီကြရရင်လက်နှစ်ဖက်နဲ့ပါပတ်ယူလို့ရတယ်အဲဒါပေမဲ့စီးပွားရေးကိုအင်တာနက်ရှင်နယ်ကစားချင်လည်းရတယ်အဲ့လိုနဲ့မှတိတ်မထူးချူပေမဲ့စီးပွားရေးကစားရမှာတော့နာမည်ကြီးတယ်မွန်ပြည်နယ်ကရင်ပြည်နယ်ကျွန်တော်တို့မကစားဘူးတဲ့သူမရှိဘူးနေရာဒီကြောင်းပဲပြီးဆိုမှဖြစ်အိမ်ပြန်နှန်းကိုခရီးထွက်ပြီးဗိုလ်လီဘောလှည့်ပတ်ကစားခဲ့တာအဲ့ဒီကပျက်စီးချင်နေတာလေဘလောက်ထိလဲဆိုရင်ကရင်ပြည်နယ်ဖမ်းမြို့မှာဆိုရင်ညမောင်နဲ့ထိကျွန်တော်တို့ကွင်းထဲကပေးမထွက်ဘူးထွက်ရင်ရိုက်မယ်ဆိုပြီးဝိုင်းထားကြတာဟုတ်လဲဟုတ်တယ်ကိုကအချင်းသွားဖမ်းပြီးတော့ကစားတာကိုမနက်မိုးလင်းကလေးကဗောလီဘောကွင်းမေးမှာကျွန်တော်လေးယောက်ကစားတာက၃ယောက်တည်းပါတယောက်ကလောင်းစားလို့ရတာခလေးလိုလိုခွေးလိုနဲ့ကွင်းမေးမှာရောင်းပေးရောင်းပေးသွားထိုင်ပြီးအညံသုံးဖွဲ့ကိုကျွန်တော်တို့ကစားပြသည်ဆိုပြီးမျက်ပေတုံးလေးတွေနဲ့သွားပြောတယ်ဟိုကလည်းကျွန်တော်တို့ကိုကြည့်ပြီးခလေးတွေပဲအချင်းဖမ်းပြီးမဖိုးလေးချိုးမှပဲဆိုပြီးကစားတာစဉ်းစားကြည့်လေသူတို့ကတော့ကိုယ့်ကိုခလေးထင်နေတာကိုကအဲ့ဒီရွယ်ကလေးကဌာနဆိုင်ရာရဲ့လစာတော်စားနေရပြီနယ်လက်ကစားနေပြီလေတကယ်ကစားတော့လက်ကရမ်းကွာနေတယ်ဒီစင်းနဲ့ဒီစင်းဆက်လီမဲ့ကြော်လို့ရတယ်ဒါနဲ့ပဲကိုတွေလည်းခလေးဟန်ဆောင်ပြီးမကစားတော့သူတို့လုပ်ပြီးသူတို့ကိုအမှတ်စောတွေပေးပြီးပွဲပြီးခါနီးမှကတ်ကြော်ပြီးအနိုင်ယူလိုက်တယ်စဉ်းစားကြည့်လေကျွန်တော်တို့ကဗောလီဘောကစားဖို့နယ်ထွက်ပြီးဆိုရင်ကိုပိုင်ဘောလုံးနဲ့ကိုယ်ပိုင်ပိုက်နဲ့ထွက်တဲ့ကလေးတွေကစားချင်တဲ့သူရှိရင်ရောက်လျာချက်ချင်းကွင်းထောင်ပြီးတော့ကစားခဲ့ကြတာဒီဘာမှမကစားတတ်တဲ့လူကြီးတွေတွေ့တော့အချင်းပေါ့ဒီလိုနဲ့တပွဲပြီးသွားတော့ဟိုလူကြီးတွေကဘယ်ကျင်းနဲ့မလဲနောက်တပွဲပေါ့ချလိရတယ်ဘာမှမဖြစ်ဘူးအဲ့လိုပဲကျွန်တော်နိုင်မြန်ရောဒါနဲ့ပဲလူကြီးတွေလည်းကလေးတွေကိုရှုံးရကောင်းလားဆိုပြီးတော့တင်းလာတယ်သူတို့ဘက်ကနည်းနည်းကောင်းတဲ့လူတယောက်လဲမယ်တဲ့မှန်တကယ်လဲရင်လေဒီလက်မျိုးနဲ့ဆက်လိမဲ့ကြောလို့ရတယ်ဒါမှမသိတယ်မို့လားကျွန်တော်ဘက်ကလောင်းမှုခေါ်ရတဲ့ကောင်ကတိတ်လေလူရတာကလေးကျွန်တော်လိုက်ပြီးနေဘက်လောင်းလာလားဆိုတော့အလောင်းစားတိတ်ကျွမ်းကျင်တယ်ကိုကြီးကိုကြီးနဲ့ဆိုမရဘူးလေလက်မမျှတာ
နှစ်ဆတော့ကြောပြီဟိုကလည်းအဟုတ်မလို့ကြောပြီတယ်ကစားပွဲအစားတဲကနှစ်လေးတလေးဖြစ်နေရပြင်ကျွန်တော်တို့ကစားပိုင်းမှာဖြတ်ကစားပြီးနေတော့လောင်းကြီးကလေးစားတစားလို့ပါဖြစ်သွားတယ်ဟိုကောင်ကလည်းရသမျှကုန်ဆွဲပြီးကစားတော့တာဆိုတော့ကျွန်တော်တို့နိုင်ပြန်ပြီဒီလိုနဲ့တယောက်ပြီးတယောက်တပွဲပြီးတပွဲကစားလာတာထမင်းစားချင်ခဏပဲနားတယ်ပြီးတော့ပြန်ကစားတာပဲလူကလည်းငယ်သေးတော့ဘာမှဖြစ်ဘူးရတနာတကြီးကလည်းတွေ့နေတော့ဘယ်လက်လွတ်ချင်ပါလဲရသလောက်တော့တင်းကြုံယူမယ်ဆိုပြီးတော့ချတာဟိုဘက်ကလည်းတရားပြီးကြောက်သာပြောင်းသွားတာဒီကလေးတွေကိုတပွဲမှမနိုင်သေးဘူးဆိုပြီးမှုန်ထူးနေပြီဒါကြောင့်ထမင်းစားပြီးတာနဲ့ဆက်ကစားမယ်ဆိုပြီးထမင်းဆိုင်မှာပါလာဆောက်ပြီးကစားတာပါဗျကျွန်တော်တို့လည်းပြောတာပေါ့ဒီစင်းဒီစင်းဟာဟေးလူမျက်နှာဆိုကွင်းထဲကကိုထွက်ပြေးနေရမှာကိုဒီလိုနဲ့ကစားလာလိုက်တာညနေပါဆောင်းသွားတယ်မြို့ပေါ်မှာရှိတဲ့ကစားသမားလည်းကုန်တော့ရှိပြီလောင်ကြီးထက်တဲ့လူတွေကလက်စွပ်တွေချုပ်ကုန်ပြီကျွန်တော်ဘက်ကလောင်းတဲ့ကောင်ကပတ်စံကိုပါလုံကြီးနဲ့ထုတ်ယူရတယ်နောက်ဆုံးတော့သူတို့မြို့မှာအကောင်းဆုံးပြည်နယ်နဲ့တိုင်လေးစဉ်မြမလေးစဉ်ပနာမပါထားတဲ့ဗောလီဘောသမားတွေတွားခေါ်ချလာတယ်အဲ့ဒီလူတွေကျွန်တော်တို့ကမြင်မှာဟာကြည်ယူလို့ပဲမင်းတို့ဒီမှာအချင်းလာမှန်းနေဟုတ်လားဆိုပြီးသူတို့နဲ့တည်ပေးတယ်သူတို့နဲ့ကြတော့ထဏဆိုင်ရာပွဲတွေမှာတွေ့နေတော့တိတာပေါ့အဲ့ဒီလူတွေကြတော့ကျွန်တော်တို့ကမနိုင်တော့ဘူးစဉ်းစားကြည့်လေတစ်နေ့လုံးလဲမနာတဲ့ကစားထားပြီးပြီနောက်ဆုံးအစဉ်ကစားရမှာလဲလေရေးစဉ်ပနာမအစဉ်တွေဘလူနန်လောက်တော့မှာလဲမကစားတော့ဘူးဆိုလဲမရဘူးပြိသက်ကလည်းတင်းနေပြီကိုမင်းတို့ဒီလောက်ကောင်းတဲ့ကောင်တွေလေရေးစဉ်နေနဲ့ကစားဆိုပြီးလွတ်ပေးတာမတက်တာတဲ့ဆုံးကျွန်တော်တို့တပွဲကစားပေးရတယ်အဲ့တုန်းက9000ကြီးစဉ်းစားကြည့်9000ဆိုတဲ့ငွေကနဲလားကစားလိုက်တာအသိတယ်ဟိုလူကအင်တာနက်ရှင်နယ်သမားစီးပွားကြတော့မသိဘူးဘောလုံးထောင်တာနဲ့ရိုက်မယ်ဆိုတာကြီးပဲကျွန်တော်တို့ကစီးပွားရေးသမားစစ်စစ်တွေအကွက်ကလေးပြစ်လိုက်ဆွဲချလိုက်နေဆိုတော့ကြည့်ရတာသူတို့လောက်ပြင်းထန်ဘူးအမှတ်ကြတော့အတူတူရနေတာပဲကြည့်လိုက်ရင်တော့ဟိုလူရိုက်ချလိုက်ရင်ဘောလုံးမှပျောက်တယ်တကယ်လည်းပျောက်တယ်ကိုဘက်ကပြန်လုံးလိုက်ရင်ခမြောက်ကချောင်းနဲ့သူတို့ဘက်ပြန်ကျနေတာကိုဒီလိုနဲ့ကစားရင်၄-၅မှတ်ကြတော့ကျွန်တော်ဘက်တိုင်ငံလောင်းနေတဲ့ကောင်ကကျွန်တော်နောက်ကပ်ပြီးဟိကောင်လေးဆယ်မက်တီပဲကစားပြီးရင်အရှုံးပြလိုက်ဆိုပြီးလာကပ်ပြောတယ်ဟုတ်လဲဟုတ်တယ်ဒီဘက်မှာလည်းစက်နိုင်ယူလို့ဖြစ်တော့ဘူးစက်နိုင်ယူရင်ကျွန်တော်တို့ကိုပြပြန်ကြတော့မဟုတ်ဘူးနောက်ဆယ်မက်တီပြကစားတော့ဆိုတော့ဒီကောင်ကပြန်มาကျွန်တော်အဖွဲ့ကိုဆယ်မက်ကြီးနဲ့လောင်းထားပြီးကိုကျွန်တော်ဆယ်မက်ရရင်အပြင်ကြီးနိုင်ပြီလေဒီလိုနဲ့ကစားလိုက်တာဟိုဘက်ကနိုင်သွားတယ်ဒါပေမဲ့အပြင်လောင်းကြီးကြတော့ကျွန်တော်တို့တပေါင်းလောက်ထပ်မြက်တယ်ကျွန်တော်တို့ကဆယ်မက်ရသွားတာကိုပွဲပြီးလို့ပြန်မယ်လို့မှာဟာဒီကောင်တက်တက်လူလဲကြတာလောင်းကြီးကိုနည်းနည်းပဲထက်ပြီးအပြင်ပေါက်ကြီးကိုအများကြီးတင်းကျုံယူသွားတာပြင်းပြန်တဲ့ဟိကောင်တွေဒီကောင်တွေလောင်းကြီးတို့ပြီးကစားခိုင်းစားသဖြင့်ဖြစ်ကုန်ကြရောအဲ့တော့မှလူတွေလည်းကျွန်တော်လုပ်ပတ်ကိုရိတ်မိတော့တယ်ဟုတ်တယ်လေဘွဲကကိုရှုံးပေမဲ့လောင်းကြီးကနိုင်တာကိုအဲ့ဒါနဲ့ပဲတင်းဆက်ပြီးတော့ကစားခိုင်းတာကျွန်တော်တို့ကလည်းပတ်စံရပြီမပြောတော့ဘူးစဉ်းစားကြည့်လေတနေ့ကောင်လည်းကစားထားတဲ့ပြင်ရေလည်းမချိုးရအနားလည်းမယူရဆိုတော့ဘလို့မှဆက်ကစားချင်စီမရှိတော့ဘူးမြို့ကန်လူတွေကလည်းသူတို့ပတ်စံပြန်လို့ကျင်လာနေဆိုင်ရင်ကျွန်တော်တို့ပုစုပစက်ရှုံးတာကိုမြင်ရင်ကြတယ်အဲ့ဒါနဲ့ပဲမောင်နေပြီဆိုတော့ကတော့မှပဲကွင်းပေးမှာမိတိုင်းနေထွန်းလမ်းတွေပေးလို့ကြတယ်အဲ့ဒီအချိန်မှာပဲကန်ကောင်းကျင်တော့ဟေးဘာဖြစ်နေကြလဲကွာလမ်းတွေဘာလို့ပိတ်ထားလဲစားတဲ့အော်ဇန်နဲ့တူရင်းနှင်းရဲတွေရောက်လာတယ်အဲ့တော့မှကျွန်တော်တို့ကလည်းခလေးရန်ဆောင်ပြီးလုံးကြပါအောင်ဦးရဲဒီလူတွေကတသားတို့ကိုပြင်းပြန်လို့ဟင်ဘာညာနဲ့ပတ်ချင်းနဲ့ချေလို့တော့မှရင်းနှင်းရဲကြီးကလည်းကျွန်တော်တို့ကိုကြည့်တော့ခလေးလေးတွေဖြစ်နေလို့ထင်တယ်တနာပြီးမင်းတို့ခလေးတွေကိုအဲ့လိုနိုင်မရှိကြနဲ့ကွာကဲသားတို့လာလာဆိုပြီးမြင်းလက်စည်းပေါ်တွန်းတင်ပြီးသူကိုယ်တိုင်ဆောက်ကြပြီးတဲတဲ့အင်စီကိုပြန်ခေါ်ပေးခဲ့ရတယ်နောက်တနေ့မနက်အစောဆုံးသင်္ဘောနဲ့မှဘလူးကျွန်းကိုခိုးကြောင်ခိုးပန်းနဲ့ပြန်ခဲ့ရတယ်။ဆိုလိုချင်တာဗျာငယ်ကလေးကဗောလီဘောကိုမြမလက်ရေးစဉ်ဖြစ်ချင်ခဲ့တယ်။အဲဒီတက်ပညာနဲ့အသက်မွေးရောင်းချောင်းပြုဖို့အထီကိုလေ့ကျင့်ခဲ့တယ်။အရှိမလေးပညာတဲ့ကျင်းတစ်ခုကိုတို့ပြီးနေ့စဉ်အခါနရာခုံတက်ခုံစင်လုပ်ခဲ့တယ်။ဒူးနဲ့ရင်ဘတ်ထီအောင်တနေ့အချိန်နရာပုံမှန်ခုံခဲ့တယ်။မြို့မတော်ဖျားလီကားတွေကိုမနေ့တခါညနေတခါပြေးတက်ခဲ့တယ်။မိုးလုံးလေးလုံးခန်းမထဲမှာရှိတဲ့စေပေမြင့်ဘတ်စကတ်ဘောကွင်းကိုနေ့စဉ်ခုံတွယ်ခဲ့တယ်။ရှစ်ပေမြင့်ရှိတဲ့ဗောလီဘောပိုက်ကိုခေါင်းထွက်နိုင်အောင်ခုံခဲ့တယ်။အဓိကကျွန်တော်ကြင်ကြတာကလေပေါ်မှာခန္ဓာကိုယ်တက်နိုင်အောင်လုပ်ခဲ့တယ်။ဗောလီဘောသမားရဲ့အဓိကအားကခါမှရှိတယ်။ခုံတက်လိုက်ပြီဆိုရင်လေပေါ်မှာခါနဲ့ပဲအဓိကကစားရတယ်။လေပေါ်ရောက်မှခါကိုကော်ပြီးခြေောက်ကိုပြန်ဆန့်ပြီးရက်နေရတယ်။လေပေါ်မှာမှခန္ဓာကိုယ်ကိုရက်တန့်လို့မရရင်ဗောလီဘောသမားကောင်းတယောက်မှဖြစ်ဘူး။အတူတူခုံတာပဲ။ဒါပေမဲ့တစ်ဖက်သူကကြာသွားလိမ့်မယ်။ကိုကလေပေါ်မှာတစ်ဖက်လူကကိုခုံနာစောလို့လိုက်ခုံလိမ့်မယ်။ဒါပေမဲ့သူကကြာသွားပြီကိုကမကြသေးဘူး။
အဲ့တော့မှဘောလုံးကိုကိုလှုပ်ချင်သူလှုပ်မယ်အဲ့ဒီလိုကန်စမာကအဲ့ဒီဘက်မှာမကောင်းဘူးဗျာအဲ့နောက်အင်္ဂါထွက်ပြေးခိုးရောက်တီအောင်နဲ့နောက်ဆုံးရန်ကုန်ရောက်လာတယ်ရန်ကုန်ရောက်တော့ဘောလီဘောနဲ့ပြန်ကစားဖြစ်တယ်ရန်ကုန်ကနမရီချိုကျွန်တော်ကိုလာကစားနေကြတယ်အဲ့ဒီတော့မှကျွန်တော်ကိုကုမူးကစောက်လို့ရတခုမှလှုပ်လို့နေတော့ကျွန်တော်ကိုသူ့စီပြန်လာလို့ဖို့ခေါ်တာနဲ့ကျွန်တော်သူနဲ့သွားပြန်လို့ဖြစ်တယ်လှအိုးကွဲဝတ္ထုဖပူးရင်တော့သိမှာပေါ့ကျွန်တော်သရားဆောက်တဲ့နေရာရောက်သွားတာအမှန်တကယ်ကကျွန်တော်တို့အတ္တရန်သရားဆောက်ခဲ့ဘူးလားအဲ့ဒီမှာကျွန်တော်ကစည်ရီကြောက်တွေသေးတွေသရားစင်းလုံးအတွက်လက်ခံပေးရတာအင်ဂျင်နီယာတွေနောက်လိုက်ပြီးသီယိုဒိုလိုက်တို့လေဘယ်တို့ကိုလက်ချင်ပေးရသေးတယ်ပြီးရင်လူသမားကအားလုံးပေါင်း40ကျော်လောက်ရှိတာကြောက်သေးဘီလက်မျိုးကိုဆက်ထဲထည့်ပြီးဖြောရတယ်လေအဲ့ဒီနေရာမှာလည်းအချိုးကမှားလုံးဖြစ်ဘူးဘလောက်ထိအချိုးကိုစိတ်ထဲဆွနေလဲဆိုရင်ကုကြိုက်တဲ့ကောင်မလေးကိုတဲလီလို့ခေါ်ရင်တော့တဲလီတောက်ရှေဘီလက်မျိုးနှင်းဆိုပြီးတော့ပေါ်နေတာတဲရ၄စကြောက်က၈စဘီလက်မျိုး၂စအဲ့ဒါစံချိုးပဲထောင်းအဲ့ဒီတုန်းကဗျာပြောုံပြောခြင်းဘူးတရားဟုတ်တဲ့လမ်းကွန်ကရစ်လောင်းနေတာအလုပ်လုပ်ကောင်းနေတဲ့ချိန်ကြားမှာဘီလက်မျိုးဖြောစက်ကြီးထိုးရသွားတာအလုပ်ကဘာမှဆက်လုပ်လို့မရတော့ဘူးလုံသမား၄၀လောက်ကလည်းလုံမရှိတော့ကွန်ကရစ်လောင်းရင်အပြင်းမထွက်အောင်ကာထားတဲ့သစ်သားပေါင်းဒေါင်လောက်ပေါ်မှာဝိုင်းထိုင်နေကြတာကြောက်သေးရတာဆိုတော့မိမတွေကြီးပဲယောက်ျားဆိုလို့တူတနန်းကျွန်တော်နဲ့နောက်ကွန်ကရစ်ဖြန့်နဲ့နှစ်ယောက်လာပဲရှိတယ်လူသမားကောင်မလေးတွေမှလည်းကျွန်တော်မိုးတိမ်ပုံမျိုးဝိတုထဲမှာထည့်ရတဲ့ဆန္ဒဦးဆိုတဲ့ကောင်မလေးလည်းပါတယ်အဲ့ဒီကောင်မလေးကစိတ်ရမ်းဆက်တယ်ဒေါသလည်းကြီးတယ်ဒါပေမဲ့မိလွယ်ပြောက်လွယ်သိတယ်မို့လားဒါပေမဲ့သူဒေါသထွက်ပြီဆိုရင်ဘာမှသတိမရတော့ဘူးတွေ့ကြရနီးစပ်ရနယ်ကိုကောက်ချတော့တာပဲဒါကြောင့်သူကိုခဲလုံးတစ်လုံးနဲ့ချပြီးရင်လော့အောင်သာပြေးပြီးတော့သူဇဘူတစ်ချက်လောက်အုပ်ပြီးရင်နောက်လဲကြည့်မိနေတော့မလွတ်လို့ကနာဖို့သာပြင်ကျွန်တော်တို့ဆိုပြင်းနေရင်သူ့ကိုပဲသွားသွားစားတယ်သူလိုက်ရင်ပြေးတယ်ပြီးရင်သူနောက်ကိုပြန်ကက်တယ်ပြန်စားတယ်ပြန်ပြေးတယ်အဲ့လိုပဲလုပ်နေကြအဲ့ဒီမှာလဲပြင်းပြင်းရှိတာနဲ့သူ့ကိုသွားစားနေတယ်ဟဲ့ဆန္ဒဦးဘိုက်ဘူးမဘာဘိုက်ဘူးမလဲနင်ဘိုက်ဘူးလို့ဘိုက်ဘူးမလို့ခေါ်တာပေါ့ကြည့်ပါဦးခေါင်းကလည်းကြီးခြေချင်းဝကသေးနေစီကရော့ကြီးထောင်တဲ့အတိုင်းပဲနင်ယုတ်ကကရော့ယုတ်မဟုတ်ဘူးကရော့ယုတ်သူကျွန်တော်စကားဆိတ်ဆိုပြီးရှေ့ကကင်းနဲ့လှမ်းပြတယ်။သူကခြေကလုံးကိုဂရောင်ကနေလာမှန်းတယ်။အာလားလုံကြီးလန်ကြီးတော့ညိုစကြီးကသွေးတောင်ဆိုးသွားတယ်။ကိုလည်းရုတ်တရက်ခံလိုက်ရတာကြောင့်ဒေါသထွက်သွားပြီ။ဟင်ကောင်းမနင်တကယ်လှုပ်တာမဟုတ်လား။အေးငါလာပြီဆိုပြီးသူ့ရှိကိုရှောက်သွားတာ။သူမလှုပ်နိုင်အောင်သူ့လက်ကုပ်ကိုလက်နှစ်ဖက်နဲ့ဖိနှိပ်လိုက်တယ်။ပြီးတော့ပါဇက်ကလည်းဟင်နင်ငါ့ကိုကြောက်ပြီလားပြောသမ်းကြောက်ပြီလားဆိုပြီးမေးတယ်။ငတိမကခေါင်းတော်မပေါ်နိုင်ပဲမကြောက်ဘူးမကြောက်ဘူးဆိုပြီးပြန်ဟောတယ်။ပင်နာကကြည့်နေတဲ့လူသမားမင်းကလေးတွေကလည်းကျွန်တော်နှစ်ယောက်ဖြစ်ကိုကြည့်ပြီးတော့ကြည်ကြတယ်ဟုတ်တယ်လေပုံစံကကိုယိုကာယာကြီးဖြစ်နေတဲ့ဟာကိုကျွန်တော်လည်းသူ့လက်ကုပ်ကိုညှိထားရတာမလွတ်ပဲဆန္ဒဦးကြောက်ပြီလားပြောစမ်းမပြောရင်ငါမလွတ်ဘူးဆိုတာကိုငတိမကလည်းမကြောက်ဘူးမကြောက်ဘူးအေးကိုကိုငါလွတ်ရင်နင်းသေးပြီမှတ်တော့ဆိုပြီးဩတယ်ကျွန်တော်ကလည်းသူ့ကြောင်းတီးတော့မလွတ်ရဘူးလွတ်လိုက်တာနဲ့လွတ်အောင်ပြေးရမှာလေနောက်မဟုတ်ရင်ဆန္ဒဦးလက်နဲ့ကလွယ်မှာမဟုတ်ဘူးဒါကြောင့်ပြေးဖို့ကိုချောင်းရင်မှကိုကိုနာအောင်ဖိပြီးဟမ်နင်တလောက်တော့မကြောက်သေးဘူးဟုတ်လားကဲဟာဆိုပြီးသူ့ဆက်ဘုတ်ကိုနှစ်ဆက်လောက်အုပ်ပြီးသူ့လက်ကလွတ်အောင်ဗောလီဘောနီးစနစ်အပြင်နဲ့ခုံထွက်လိုက်တာဟာဆောက်တဆောင်လုံးကအေကနေအထီတွေအာဘာကြီးလဲဟာဟမ်ဖြူဖြူကြီးဖြူဖြူကြီးအောင်မလေးလုံးကြပါအောင်ဆိုတဲ့အော်သံတွေမိမတွေစီကစဉ္ညံသွားတယ်ကိုလည်းမသိငါလို့ကြည့်လိုက်တော့ဟာကျွန်တော်ခုံထွက်လိုက်တာလုံကြီးပါမလားဘူးကုနာဆန္ဒဦးကကျွန်တော်သူ့ကိုယ်ကိုနှိပ်ထားတော့ကကျွန်တော်လုံကြီးအောင်နာကိုကျွန်တော်မသိအောင်ဆွဲထားတာအောင်မလေးလှုပ်ကြပါအောင်ကျွန်တော်ကလည်းဗျာကိုနေသားကလေးကဗောလီဘောလေးကျင်လာတာဆယ်ပေမြင့်ဘတ်စကတ်ဘောကွင်းကိုမိအောင်ခုံဆွဲလာတာနောက်ပြီးလေးပေါ်မှာရုတ်တရက်တန့်နေအောင်ခါဟုတ်ကော်ပြီးပုံစံပြည့်ခုံရက်တဲ့သူဘလို့ခုံကုန်ဒီပုံစံကွက်ထဲကိုကျိုးနေသူနောက်ကိုကရာသက်ပံအရှင်းသမားခန္ဓာကိုယ်ကခါခေါ်ပြီးလေးပေါ်မှာခဏငြိမ်နေတယ်ဗောလီဘောကိုမြမလေးစဉ်ဖြစ်အောင်လေးကျင်လာတဲ့အကျိုးတွေလေခနာကူကအလုံးရဲ့ပေါ်လေထဲမှာညိနေတယ်။အဲ့ဒီချိန်ကျမှမြေကြီးပေါ်မြင်မြန်ကြဖို့ဘလို့ရက်စင်းရမယ်မလေးကျင့်ခင်ပြီးတော့မသိဖြစ်နေတယ်။အတော်ကြာမှအာအကြကတော့လှတယ်။ဘယ်ကဘလို့ဖြစ်တယ်မသိဘူး။တမင်ခွေလက်ကလေးကိုကြားတာလုံကြီးကစန္နာဦးလက်ထဲမှာရှိတော့အာပြန်ပေးပါပြန်ပေးပါငါလုံကြီး။အင်းကြီးကလည်းတုံနေတော့ဗျာဘလို့ဖုံးရမှန်းကိုမသိဘူး။အဲ့ဒီတော့မှစန္နာဦးလက်သတိရပြီးကျွန်တော်လုံကြီးကိုပြန်ပစ်ပေးတယ်။ရိုးရိုးမြင်မြန်ယူမြင်မြန်ယူသူလုံကြီးပြန်ပြေးတာမှန်ပေမဲ့ကိုကတမန်ကိုလေးကကြီးကြဆိုတော့လုံကြီးကိုခြောက်ထဲဝင်အောင်ဘယ်လိုပြန်သွင်းရမှမသိဘူးခဏနေမှလုံကြီးက
ချောင်းနဲ့ချောင်းတွေကိုစွတ်စွတ်ပြောင်းသွားတယ်။ပြီးတာနဲ့ချက်ချင်းရုံငန်းတွေကိုပြန်ပြေးဝင်ပြီးတော့ပုံနေရတယ်။အိမ်နေအလုပ်တွေအားလုံးပြက်ကုန်တယ်။လူသမားတွေအားလုံးအလုပ်ခိုင်းလို့မရတော့ဘူး။အကုန်လုံးတော်တန်နဲ့ဘာဖြစ်သွားကြတာလဲမသိဘူး။အကုန်လုံးဘာသူခွင့်ပြုချက်မှမရဘဲနဲ့အိမ်ပြန်ကြကုန်လို့လေ။ရှက်လိုက်တာသေမတတ်ပဲဗျာ။အဲဒါကြောင့်အဲ့ဒီဖြစ်ပျက်တွေဘယ်သူမှမပြောပြဘူး။အခုလူဆုံးမှရှင်းပြတာ။အခုဒီစာရေးတာတော့မှရှက်လွန်းလို့လုံကြီးကောင်းမီခြုံပြီးရောရေးတာ။မျက်နှာလုံးပြီးရောတန်တာဘာဖြစ်ဖြစ်အေးရော။နောက်နေ့ကျတော့လုံမစင်းရတော့ဘူး။ကိုမျက်စိထဲမှာလည်းဖြစ်ခဲ့တဲ့ပုံစံကိုပြန်မြင်အောင်နေတယ်။ဒါပေမဲ့သိမကြလိုက်ပါဘူး။အလုပ်သမားတွေတယောက်ပြီးတယောက်ကျွန်တော်ရင်ရောက်လာပြီးလာရှင်းပြကြတယ်။ကိုကိုအဲ့နေ့ကလေသမီးကအလုပ်နာတော့ဘိုင်းပြန်လာလို့မောကြည့်နေတာ။ကိုကိုတင်မစုံဖြူဖြူကြီးကိုမြင်မိပေါ့။ဒါကတယောက်။အဲ့တုန်းကညီမကလေအလုပ်နာတော့ခေါင်းကူးပြင်ခုနေတာ။ဖြစ်ချင်တော့ခေါင်းကူးကမလုံးလောက်ွယ်နေတော့ကိုဖင်ဖြူကြီးကိုမမြင်လိုက်ပါဘူးအားလုံးပေါင်းရောက်40ကျော်ဗျာတယောက်ပြီးတယောက်သူတို့မြင်မိကြောင်းကိုလာလာရှင်းပြနေကြတယ်အမှန်တော့မမြင်ရင်လည်းလာရှင်းပြမနေနဲ့ပေါ့မမြင်ဘူးသာဆိုတယ်ခုတ်ဖြူကြီးကပြောလိုက်တိုင်းပါနေတာသူတို့မကြည့်ရင်ဒီ white color ကြီးဘယ်လိုမြင်မှာလဲကိုတော့တယောက်ပြီးတယောက်လာရှင်းပြနေတာကိုရှက်ကိုတခွန်းခွန်းနဲ့လာရိုက်ခွဲနေတယ်လို့ပဲကျွန်တော်လည်းသိပါတယ်ဗျာရှစ်ပေဘိုက်ကိုခေါင်းကျော်လာတဲ့ခုံအားနဲ့သရားထိတ်မှသွားခုံမိတာခိုးဘက်ကကလူတွေပါမြင်တယ်ထားလိုက်ပါတော့ရှက်လုံပြောတော့ပဲအခုလူဆုံးလို့ရှင်းပြတာစန္ဒာဦးခမလည်းအဲ့ဒီကဒီလာရှင်ပဲဝတ်တော့မလို့ယောဂီပဲလုတ်တော့မလို့ဖြစ်နေလို့ကျွန်တော်ကိုယ်တိုင်ပဲသွားပြန်ချော်ပြီးခေါ်ရတယ်ညီမရေဘာမှဖြစ်ပါဘူးအကိုပစ္စည်းနဲ့လူတန်းစားဖြစ်ကြောင်းတင်ညာတယ်လို့သာသဘောထားလိုက်ပါလူတိုင်းကပ်ပါနေရဲ့ကိစ္စပဲညီမရေကိုလိုသမားနဲ့ကိုညှဉ်းညွတ်ပြီးကပ်ပါနေတာပြောပါတယ်စသဖြင့်ဗျာဘာတွေမှလည်းမသိဘူးညာပဲမမောဆန်းဆန်းကြီးမှာဆန္ဒဦးအိမ်တဲတောင်းမှန်ရတာမကြပါဘူးဆန္ဒဦးခမရတီလာရှင်ပဲမလဲပဲမြို့တက်သွားတယ်ဆိုတဲ့သတင်းကြားရတယ်သိမကြဘူးယောက်ျားလည်းယူလိုက်တယ်ဘယ်ကနေဘလို့စိတ်လျက်သွားတယ်မပြောတတ်ပါဘူးကျွန်တော်လည်းအဲ့ဒီကလေးကဗောလီဘောအမြင်ရောင်လို့တော့မကြည့်တော့တာဒီနေ့ထီပါပဲနာကြီးသွားတော့သားကြီးသွားတော့လောကမှာကိုလိုချင်တဲ့မိန်းမလည်းရပြီကိုအင်မတန်ကြိုက်တဲ့ရဲ့လက်တော်ကြီးတောက်ပြီးစောစောစီးတည်ပြစ်လိုက်တာနင်းဘွားလေးပဲအေးချမ်းပါတယ်သားကြီးအဘွားကြီးမြလောလောလတ်လတ်တည်သွားတော့သူ့သားတင်မောင်ရဲ့အလောင်းနာမှာထိုင်ပြီးစေဘောလေးကြီးရဲနေအောင်ဖွားပြီးရေရွနေတယ်သူ့ဘုံကဝမ်းနေပုံမရတကယ်ချင်းတယောက်ကိုအေးစေစေထိုင်ပြောပြနေရတဲ့ဗဇက်ကတို့တို့ရွနေတယ်မင်းဘွားလေးကပဲကောင်းပါတယ်မောင်တင်မောင်ရဲ့လူလောကမှာနှစ်သုံး40နေသွားတော်ရောပေါ့ဆရာနေလဲမင်းကိုစံကုန်မြည်လေလို့အများကပြောကြအောင်မေစောစောကြီးတည်ပြစ်လိုက်တာအေးပါတယ်အခုပဲကြည်လေနင်းသေးလို့အမေလည်းမငိုဘူးနင်းမလည်းမငိုဘူးနင်းကိုလည်းမငိုဘူးနမိတ်မဟုတ်ကောင်မသာငိုချင်အောင်လာဆောင်နေတာကြည်လို့ကိုမရဘူးသူနဘေးမှာတချုပ်ချုပ်ငိုကြည့်နေတော့တင်းမောင်မိမာမလှရီကိုမဲရွက်ကြည့်ရင်ပြောတယ်မသေးခင်ကတော့တင်းမောင်နှိမ့်ဆက်လုံးလို့ကွဲပြရစီကွာပြရစီဆိုပြီးခလေးနှစ်ကောင်ပြစ်ပြီးအိမ်မကဆင်းသွားတဲ့ဟာမလေးအခုတည်ပြီးတော့မှတင်းမောင်ကောင်းခဲ့တာလေးရှိပါတယ်တဲ့ပါကောင်းခဲ့တယ်လေဆိုရင်သူတို့နှစ်ယောက်ပဲတိမာပေါ့ဘီနာကတချုပ်ချုပ်ငိုကြွေးနေတော့တင်မောင်မိမာမလာရေးရှုံဝဲချငိုချလိုက်ပြီဟီးကိုတင်မောင်ကကောင်းပါတယ်တော်ဟီးဆိုပြီးငိုသံကြီးနဲ့ပြောတယ်ဒါကိုဖွားများကရှုပ်ရင်ဟေးတင်မောင်ကြားလားနေမမလာရေးကကောင်းလို့တဲ့ငါဖြစ်လူရှိသူရှိတင်မောင်ကောင်းတာတခါမှမမြင်ဘူးစနောင်နဲ့တင်မောင်နင်းပေးနေပြီးကောင်းရင်တော့မသိပါဘူးဖွားများလက်ထဲကင်တော့သောစေးဘောလေးကိုပြချွေးရင်ပြောတယ်နောက်သူမပင်ဆက်ပြီးအော်တင်မောင်တင်မောင်နင်းသေးတာတီးတော့နင်းသင်ငယ်ချင်းတွေကလာကြတယ်နင်းတောင်းလို့ကြရက်ဆိုင်ကလူပါပါပေါ့နင်းသေးပြစ်လိုက်တာတီးလို့ဝမ်းမနေတဲ့ပြင်ပျော်တော်ပျော်နေသေးတယ်ဖေးလို့ပျော်တယ်မေးတော့ဖေးမြရတာကြာလို့ရဲ့အခုနင်းသေးတော့မှသူတို့ဖေးတော်ရရတော့မှတဲ့ဟဲ့ဟိုကောင်မတို့ငိုစမ်းနင်းငိုစမ်းကမတိုင်ကြနေတာပဲအေးမတိုင်ပဲငိုမှာပေါ့ဖွားမစကားကိုသူချင်းမမလှရကငိုရင်ပက်ခနဲ့ပြန်ပြောတယ်ထို့တော့မှဖွားမသတိရသွားသဖြင့်အေးဟုတ်သားဆက်ငိုဆက်ငိုနည်းနည်းတော့အတန်ရှော့ငိုငါစကားပြောတာစိတ်ဖြောက်ဘူးဆိုကဆက်၍အဲ့ဒါနဲ့ပြောရအောင်မတင်မောင်ကြီးနင်းသင်ငယ်ချင်းရဲ့သမားတွေလေနားကြတော့ဖဲဝိုင်းမှာရန်ထားသားကြလို့ဟေးငါမှဖွားအိုကြီးနဲ့ဆာဆွဲရမဆွဲရင်လည်းဖြစ်ဘူးထုံးစိမ့်လက်ထဲကတမြောင်နဲ့အောင်ကြီးလက်မကဒုတ်ပန်းကြီးနဲ့ဟဲ့ငါမှနောက်ထပ်မသာမြင်မြင်သေးတာနဲ့ဝင်ဆွဲလိုက်ရတာဟဲ့မိတော့နောက်ဖေးမှာဟင်းအုပ်တူပြီလားမသိဘူးငါတူးနိုင်ရတယ်ဖွားများပြောလဲပြောသူသမီးကိုလည်းလှမ်းအောင်လိုက်တယ်သူသမီးမိတော့ငါမိဖို့ကြောင့်လည်းလှမ်းဝင်သွားပြီ
မတူးပါဘူးမေရဲ့ဓညင်းစီမိဖုတ်ထားတာပါဟူ၍ပြန်ဟောတယ်။ဒါကိုဖွားများကအေးဒါဆိုလဲပြီးရောအဲ့ဒါနဲ့တင်မောင်ကြီးနင်းတဲ့ငယ်ချင်းအောင်ကြီးကတော့ပြန်သွားပါရဲ့ထုံစိန်ကဖဲဝိုင်းပြန်ထိုင်ပြီးအကောက်ဖဲကောက်ပြီးသလိုလိုသူပဲဖဲရဲသလိုနဲ့လှုပ်ပြီးမနေ့ကျတော့အကောက်ငွေတွေကငွေ900ခါလိန်သွားတာငါလည်းပြောတော့ပါဘူးနင်းတဲ့ငယ်ချင်းနင်းလို့ပဲနေမှာသိနေတာပဲဟဲ့ပြောရအောင်မေတင်မောင်ကြီးနင်းသမီးအငယ်မပူစူးမလေးလူကသာလေးနဲ့သုံးနှစ်ခွဲပါအမေရဲ့သူစကားမဆုံးခင်တချို့ချို့ငွေတွေတော့တင်မောင်မိမမလာရီကဝင်ထောက်ပြီးဒါကိုဖွားမြကအေးအေးသုံးနှစ်ခွဲသူကညာကနင်းကိုတွေ့တယ်ဖွားမြစကားကြောင့်မလာရီစက်သိန်းထောက်သားလိုနဲ့အငိုရက်ပြီးဘေဘီကိုဝေးကြည့်တော့သူ့ပုံကတရေကြောက်တတ်ပုံဖွားမြကတော့စေဘောလေးကိုအာရပါရဖွားရင်ငါတော့မထင်ပါဘူးအသက်ရှင်တော့မှတော့အိမ်မကက်တဲ့သူကသေမအိမ်ပြန်လာပါမလားသူစကားကိုမိဖို့ကြောင့်နဲ့ဟင်းအုပ်တဲ့နေတော့မိသောကဟိုမိကလည်းသူသားသမီးရရှိနေတာပဲလာကြည့်ကြည့်မှာပေါ့မိသားဝင်စကားကြောင့်မိလာရီငိုနေရမှာမျိုးလုံးကြီးပြူးကျကအနောက်ကိုနေငယ်ဆုပ်သွားတယ်။ဖွားမြကတော့ဘသူကိုမှကြူးမဆိုင်ပဲသူ့ဘာသာသူဆက်ပြောနေပြန်တယ်။မနေ့ကလည်းနင်းတို့အမြဝေဘူဟာဖုန်ကြီးငါးပါးပင့်ခန်းလိုက်တာမိသားဝင်မောင်ထူးလေသုံးပါးပဲပင့်လာတာအမြဝေတော့လည်းကြည့်အောင်နေမင်းမမလာရီလေဖုန်ကြီးရှေ့တက်ပြနေတော့လူတွေတနာမလားဆိုပြီးသူစကားကိုနားမရှိတဲ့မလာကြီးကမျက်ရည်တုပ်ပြီးတကယ်တတ်တာပါအမေရဲ့အမလေးမောင်တင်မောင်ကြီးနင်သာရှိရင်ပြလိုက်ရှင်နေဟမ်အသက်ရှင်တော့ကမျက်နှာချင်းဆိုင်ရင်ရံဖြစ်ရင်ဖြစ်မဖြစ်ရင်ခလေးမွေးဖို့လောက်ကြံစည်နေကြတဲ့ဟာတွေကများတကယ်တတ်တယ်ပါသလိနဲ့ဒါမျိုးဖွားများတို့ကနောကြည့်လို့ချိန်မှကလိထိုးပြီးနှစ်ပြည်ဘူးလောက်ရည်လိုက်ရှင်သေးတယ်ဒီလိုပုံမျိုးနဲ့မင်းသမီးလို့ရင်အကယ်ဒမီဆိုတိုင်းလှအေးကြီးရမှာပေါ့ဟုငေါ်ပြောရင်းနဲ့မှเอ้งาโอซีโบเลตเลปิซันဆိုပြီးซีโบเลตเลကိုလန်တောင်းတယ်ဒါကိုနားမရှိနေတော့မလာကြီးကဖွားမြက်လက်ထဲကိုဧည့်သည်လာရင်တဲခင်ဧခင်ရန်ထားတော့ซีโบเลตเลကိုစောက်ကြီးယောက်ကြီးနဲ့ထည့်ပြလိုက်တယ်ဖွားမြက်ကတော့ဘာကိုမှမဟုတ်ထားပဲซีโบเลตကိုအပြင်ကပလတ်စတစ်ခွာရင်စကားကိုဆက်ပြန်တယ်ဟေးဝမ်းသာတဲ့စကားပြောရအောင်မင်းနင်းဒီမလေးနင်းကိုမောင်ထူးတို့လောက်ကလှုပ်ရှင်ကသူ့ကားချင်းရောက်လာတယ်ကားကြီးကနင်းနီလုံးလုံးကြီးပြောင်းလက်နေတာကားကလည်းအမြင်ကြီးကားနောက်မှာလည်းဘင်းတလုံးပို့ပါတယ်ဒီဟာမျိုးရက်ွက်တယ်လာတာငါတခါမှမမြင်ဘူးနင်းသေးလို့သာငါတို့အဲ့ဒီကားကိုတွေ့ရတာဟိဟိပြီးလာတဲ့လူကြီးကတော့ဖြူသက်သန့်ကြီးပါပဲအဲအကူငွေထဲမှာ900တဲ့သူကားမှသူအားမလားဘာဖြစ်ဖို့တင်မောင်ရေနင်းမသိခင်တုန်းကနမိမလှကြီးကနင်းကိုအလကားကောင်အလကားကောင်လို့ပြောခဲ့တာမို့လားအခုနင်းတို့အလှငွေရနေပြီဖောင်းမြားကအသင်းရှိနေတော့စီဘောလေးကိုမင်းကြီးလိုက်တယ်။နောက်မိကိုထွက်အောင်တစ်ချက်တစ်ချက်ဖွာရင်အခုတော့တင်မောင်၎င်းကောင်မဟုတ်တော့ဘူး။နင်းတို့အလူငွေ6000ကျော်ရတဲ့အတွက်ငါသားတင်မောင်6000အောက်ထဲတော့တန်သွားပြီ။ဟုတ်တယ်မို့လို့လှ၏။ဖောင်းမြားကပြောရင်သူချင်းမမလှ၏ကိုလှည့်ပြောတယ်။ဒါကိုမလှ၏ကလည်းပြန်ချင်းမိဟန်ပြေနှကန်းကိုမေ့ရင်6000နဲ့800ကိုများဆိုတာကိုဖောင်းမြားကဘာဖြစ်ဖြစ်နင်းယူမှာမဟုတ်လားဟောကျေးဇူးတန်ကြားတယ်ဖွားမြစကားမဆက်ပဲကျေးဇူးတန်ကိုနားဆွေးနေနောက်မိဖို့ကြောင့်လည်းရှိတယ်တော့သူသမီးမိသောဘက်ကိုလည်းကဟဲ့မိသောအသူဘပို့တော့မလားဆိုတော့မိဖို့တယ်မှာမိသောကအပြင်ကိုခေါင်းထောင်ကြည့်ရင်ဟုတ်တယ်မေရဲ့အခုထွက်တော့မှာလေမိသောဖြေလဲကြပြီးရောဖွားမြအင်းရှိကိုဝေးကြည့်ရင်ဟဲ့ငါတို့ကဘယ်ကားနဲ့လိုက်ရမှာလဲအမေကကုထူးရဲ့လှုပ်ရှင်ကားနေခြင်းလိုက်လေကားနေကြီးဆိုတဲ့နဲ့ဖွားမြသဘောကျသွားပြီ။ကြားတဲ့အတိုင်းပဲတင်မောင်ကြီး။ငါကဟိုကားနေကြီးနဲ့လိုက်ရမှာတဲ့။နင်ကတော့ဟိုကားနေကြီးနဲ့ပေါ့။နင်စီးသွားမယ်ကားကလည်းကောင်းပါလေ။အဲ့ဒီကားကိုလည်းငါတို့တွေတနေ့မလဲမသွေစီးကြရမှာ။အဲ့တော့မှအဲ့ဒီကားနေကြီးနဲ့နင်ဘလောက်ညှိခဲ့တယ်လဲငါတို့လည်းသိရမှာ။ဟဲ့မိတော့ငါတပည့်ရော။သူ့အမေကိုသူသမီးမိတော့ကဖျားစင်မှာမိပဲချိန်ထားရတာနဲ့ဆိုတော့မှအေးဟုတ်တာဟဲ့လိုက်လှမ်းယူလိုက်စမ်း။မလာကြီးကဖျားစင်မှာတပတ်ကိုလမ်းယူပြီးဖွားမြကိုကမ်းပေးတယ်။ဖွားမြတပတ်တူကိုခြုံပြီးမှတော့တင်မောင်ကြီးသွားတော့နင်ကရှေ့ကသွားငါတို့ကနောက်ခါလိုက်ခဲ့မယ်။နင်လည်းကားကောင်းစားငါလည်းကားကောင်းစားနဲ့ပဲဟဲ့။ဒါပေမဲ့ငါကတော့နင်လိုအိမ်လိုက်ရတော့နားတယ်။ဘသူမဆိုပက်လက်ကလေးအိမ်လိုက်ရတော့အညောင်းပြေတာပေါ့နော်။အေးအေးကောင်းလိုက်တာဟဲ့လှအေးတို့မိသားတို့ကရောဘာနဲ့လိုက်ကြမှာလဲ။ဖွားမြကလှည့်မေးပြန်တယ်။ဒါကိုမလာကြီးကသမီးတို့ကကလေးတွေနဲ့မို့နောက်ကနေမှလိုက်မယ်။အေးကောင်းတယ်ကောင်းတယ်ဟုဆိုရင်မချသွားတော့တင်မောင်ရုပ်ကလေးကိုကြည့်ရင်သွားတော့တင်မောင်ကြီးသွားတော့
နင်းဘွားမှာလိုချင်တဲ့မိမလေးရပြီးနင်းကြိုက်တဲ့ရက်လည်းတဝတ်တောက်ပြီးပြီးစောစောကြီးသေပြစ်လိုက်တာမင်းလိုက်တော့တင်မောင်ကြီးနင်းကလေးတကားတော့မဘူးနဲ့နင်းမိမလှရေးနောက်လင်ယူရင်သူယူတဲ့ယောက်ျားပြန်လို့ကျွေးလိမ့်မယ်နင်းဘွားလေးပဲအေးချမ်းပါတယ်သားရဲ့သွားတော့သားကြီးသွားတော့အမေတို့ကနောက်ခလိုက်ခဲ့ကြမယ်ဟဲ့မိတော်ဘူစုတို့မောင်နေတို့ခေါင်းလှရေးရောဟုတ်ကဲ့ပြီးပါပြီခင်ဗျာအခုလိုစလဲဆုံးနားဆင်အားပေးခဲ့တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူပင်တင်ရှိပါရယ်ခင်ဗျာ